မင်္ဂလာပါကျွန်တော်ဒီနေ့ကောင်းစဉ်ပေးထားပါတယ်စနစ်သစ်ပါကျွန်တော်ဒီနေ့ကျွန်တော်တို့ရွာအပိုင်းဇက်ဝင်ကားတစ်ခုလေးပြောမယ်စနစ်သစ်အကြောင်းပြောမယ် stopped terrorism in Myanmar and in the world ဟမ်ဆောင်နိုင်ကြတော့ဘူးမုံရွာကိုအတူယူပါမဲပေးတဲ့သူများရဲ့ mandate မရထားသောနိုင်ငံရေးသမားများနဲ့ပါတီများအတူရောင်များသူကတဆင်ကိုကတဆင်တောင်းအောင်ဆောင်သောကြီးဆာလောင်နေရအောင်တမင်လောက်ထားတာနောက်တစ်ခုကဘဲကွန်အကြောင်းပြောမှာပါအားလုံးမှတ်မိတဲ့အတိုင်းပဲကျွန်တော်တို့လန်ဒန်ကကျောင်းသူလေးဘဲကွန်နေ3ယောက်ISA ပေါ်လာတော့ဆီးရီးယားကိုဒီအကြမ်းဖက်သမားများရဲ့သူတို့သမီးလုပ်မယ်ဆိုပြီးသွားကြတဲ့ကလေးလေးတွေအဲ့တော့အသက်မပြည့်သေးပါဘူး16နှစ်အောက်ပဲရှိသေးတယ်မိဘတွေကဒီ passport တွေခိုးပြီးထွက်သွားကြတာအဲ့တော့သူတို့ရောက်သွားပြီဆိုတော့လေစိတ်ကင်မရာတဆင့်သိတာသူလန်ဒန်ကနေပြီးတော့တူရကီကိုသွားတယ်သူကရီးယားတဆင့်နေဇက်ကိုဖြတ်ပြီးတော့အဲ့ဒီချိန်မှာအီရတ်မှာတင်ထားတဲ့အကြမ်းဖက်သမား ISA ရဲ့သူတို့သမီးလုပ်မယ်ဆိုပြီးသွားတဲ့ကလေးတွေပြီးတော့အဲ့ဒီကလေးတွေကအမေရိကန်က IS ကိုပြန်နိုင်လိုက်တဲ့အခါမှာအဲ့ဒီဆီးရီးယားမှာရှိတဲ့ဖမ်းထားတဲ့စခန်းပေါ့ဒုက္ခသည်စခန်းမှာအဲ့ဒီကလေးမလေးပြန်ပေါ်လာတယ်တယောက်ပဲကျန်တဲ့လူတွေကတော့မသိတော့ဘူးအဲ့မှာသူကိုဝင်ကြီးနဲ့သူက UK နိုင်ငံသားဖြစ်တဲ့အတွက် UK နိုင်ငံသားဖြစ်တဲ့အတွက်သူ UK နိုင်ငံကိုပြန်လာခြင်းပါတယ်ဆိုပြီးဒီမှာရှိတဲ့သူ့ရဲ့မိဘတွေပြီးတော့ဒီနိုင်ငံမှာရှိသောလူခွေနဲ့ပတ်သက်တဲ့ရှင်းနေများကတရားစွဲပြီးတယ်။ဘာလို့ဒါဒီမိုကရေစီစနစ်လေးအဲ့ဒီချိန်မှာမတိုင်ခင်မှာကျွန်တော်တို့နဲ့ဒီနိုင်ငံရဲ့လက်ရှိကျွန်တော်ပြည်ထောင်ဝန်ကြီး Mrs. Patel ကသူ့ရဲ့နိုင်ငံသားကိုရုပ်သိမ်းလိုက်ပြီဆိုပြီးတော့ပြောတယ်ပြောတော့စနစ်အရအစိုးရကရုပ်သိမ်းတာဒါပေမဲ့စနစ်အရကျွန်တော်တို့မှာတရားစီရင်စနစ်ရှိတဲ့ခါကျတော့တရားစွဲကြတော့အောက်တရားရုံးကသူ့ကိုပြန်လာဖို့ခွင့်ပြုလိုက်တယ်ဆိုတဲ့သဘောတည်းအုပ်ချုပ်သူအစိုးရကနိုင်ငံသားတယောက်ရဲ့နိုင်ငံသားအခွင့်အရေးဘယ်လိုပဲအကြောင်းကြောက်ပဲဖြစ်ဖြစ်ရုပ်သိမ်းခွင့်မရှိဘူးဆိုပြီးတော့ဆုံးဖြတ်လိုက်တယ်အဲ့တော့သူ့ကိုပြန်ခေါ်ရမယ်ဆိုပြီးတော့သူပြန်လာတော့မယ်ဒီနိုင်ငံမှာတရားရုံးမှာပဲသူ့ရဲ့နိုင်ငံသားရုပ်သိမ်းခွင့်ရှိမရှိသူ့ကိုအင်္ဂလန်နိုင်ငံရဲ့တရားစီရင်စနစ်အရာပဲရင်ဆိုင်ပြီးဖြေရှင်းရမယ်ဆိုပြီးအမိန့်ထုတ်လိုက်တယ်အဲ့တော့ကတော့ကျွန်တော်ပြောသလိုသူ့ဘက်ကရှိနေဆွဲတဲ့လူများလူခွင့်ရေးသမားရဲ့အောင်ပွဲပေါ့အစိုးရရဲ့အရှုံးပေါ့သို့တော့ကျွန်တော်ပြောပြီးသားလေကျွန်တော်တို့တည်ဆောက်နေတဲ့စနစ်ကတရားစီရင်စနစ်မှာ Supreme Court ဒီစီရင်ထုံးအောက်တရားရုံးကSupreme Court ဆိုတာနိုင်ငံမှာအမြင့်ဆုံးတရားရုံးကိုဆက်တယ်အစိုးရဆက်တယ်အဲ့တော့တရားသူကြီးများရဲ့စင်ကြင်တုံတရားနဲ့ဒီနေ့အမိန့်ချလိုက်ပြီဒီကလေးမလေးကိုပြန်လာခွင့်မပေးတော့ဘူးတဘောဒီအကြောင်းပြချက်ကတော့သူဒီနိုင်ငံကိုစွန့်ခွာပြီးအချမ်းဖက်အဖွဲ့အစည်းနဲ့ဆက်သွယ်တဲ့အတွက်သူဒီအချမ်းဖက်သမားဖြစ်သွားပြီဒီအတွက်သူဒီနိုင်ငံတွင်းကိုပြန်လာပြီးဖို့ခွင့်မပြုတော့ဘူးဆိုပြီးတော့ဒီနေ့တရားရုံးကမကြသေးခင်နိုင်ပိုင်းအတွင်းကအမိန့်ချလိုက်တာ justice ပဲကျွန်တော်တို့ကမှားတာမှန်တာထက်ကျွန်တော်တို့ယုံကြည်နေသောတရားစီရင်စနစ်ကိုယုံကြည်တဲ့အတွက်ဒီနိုင်ငံမှာတရားရုံးချုပ်တရားသူကြီးရဲ့အမိန့်တွေအတီး
အောက်ယုံအဆင့်ဆင့်သည်စီရင်ထုံးဖြစ်တဲ့အတွက်အောက်ယုံတွေရဲ့ဆုံးဖြတ်ချက်အားလုံးသည် Supreme Court ကိုကြော်လို့မရဘူးအဲ့ဒါစနစ်ပဲအစနစ်ကိုယုံကြည်နေကြတာကျွန်တော်တို့ကအစနစ်အတွက်အစိုးရပါတီတွေက fight တာနောက်ဆုံးတရားရုံးရဲ့တရားသူကြီးများရဲ့စင်ကြယ်တုံတရားနဲ့ယနေ့ဒီကလေးမလေးကိုပြန်လာခွင့်မပြုတော့အကြောင်းပြချက်သည်အကြမ်းဖက်သမားအဲ့ဒီအကြမ်းဖက်ကမှမိမိနိုင်ငံကပါဝင်တိုက်နေတာအဲ့တော့မိမိနိုင်ငံကဝင်တိုက်နေတဲ့ရန်သူကိုအားပေးတဲ့အကြမ်းဖက်သမား terrorism အကြမ်းဖက်မှုကိုကမ္ဘာလက်မခံပါဘူး justice ကစကားပြောတော့ဆိုရတဲ့ဘောဒီစနစ်ပါနောက်တစ်ချက်ဒီနေ့ကျွန်တော်တို့စကော့တလန်ပါလီမန်မှာအငင်းပွားမှုတွေဖြစ်ကြပြီ။ဒါစကော့တလန်ပါလီမန်မှာကိုပိုင်အုပ်ချုပ်ရပါနော်ဖက်ဒရယ်ပဲ။ Scottish Party ကအများစုရပြီဝန်ကြီးချုပ်ဖြစ်တဲ့အတွက်ခဏတော့ Labour Party တို့ Conservative Party တို့ကအငင်းပွားမှုတွေပါလီမန်မှာဆွေးနွေးကြတယ်။အဓိကပါလေဒီ independence လွတ်လပ်ရေးကိစ္စ။ဆိုတော့သူတို့ညင်းကြတယ်ခုန်ကြတယ်ဒီနေ့ပါလီမန်မှာအကြီးအကျယ်ဖြစ်ကြတယ်။နိုင်ငံရေးသမားတွေအုံနောက်သားတဲ့လူတွေကဆွေးနွေးကြတယ်။မခွဲထွက်ခြင်းတဲ့လူတွေကတော့ပြောတော့ပေါ့ခွဲထွက်ပဲပါတီကလည်းခွဲထွက်မယ်ပြောတာပေါ့ဘာဖြစ်လို့ Brexit ကထွက်သွားတော့သူတို့ဥရောပနဲ့မခွဲခြင်းတဲ့အတွက်သူတို့ဥရောပနဲ့ပြန်ပေါင်းခြင်းတဲ့အတွက်သူတို့လွတ်လပ်ရေးတောင်းတာပေါ့ဒါအကြောင်းပြချက်ရမဲရှာတာ reason ရှာတာသို့တော့နိုင်ငံရေးဖြစ်တဲ့အတွက်နိုင်ငံရေးသမားတွေအုံနောက်သားတဲ့လူတွေကဆွေးနွေးတယ်အဲ့နေရာမှာစကော့တလန်ပါလီမန်မှာရှိတဲ့မြည်သည့်ပါလီမန်အမတ်များမြည်သည့်ပါတီကမှတမတော်ကိုအကူအညီမတောင်းဘူးတမတော်ကိုငါတို့နိုင်ငံကိုငါတို့စကော့တလန်ကိုတော့မတရားလုပ်နေပြီခွတ်တော့ဖို့လုပ်နေပြီငါတို့ကိုကူညီပါဝင်ပြီးတိုင်လူကြီးလုပ်ပေးပါဘယ်သူမှအကူအညီမတောင်းဘူးအကူအညီတောင်းရင်လည်းတမတော်ကဝင်ပါမှာမဟုတ်ဘူးအဲ့ဒီစနစ်ကိုပြောနေတာကျွန်တော်ပြောသောဒီမိုကရေစီဆိုတာဒါကိုပြောနေတာကျွန်တော်ဒီနေ့ကားရန်လီဖြစ်နေတာတော့အခုဒီစကော့တလန်ပါလီမှာအခုဒီကိုဆွေးနွေးလို့မပြီးသေးဘူးဆွေးနွေးနေတာကျွန်တော်ကားရန်လီကိုထောက်ပြနေတာစနစ်ကျွန်တော်အမြဲပြောနေတဲ့စကားတစ်ခုရှိတယ်သူများထွင်ထားတဲ့စနစ်တစ်ခုကိုသူများထွင်ထားတဲ့စနစ်တစ်ခုကိုယူသုံးရင်မဟုတ်ရင်ကိုယ့်အကိုထွင်သူများထွင်ထားတဲ့စနစ်တစ်ခုကို hijack ယူသုံးပြီးကိုထင်ရမပြောနဲ့သူများစနစ်ထွင်ထားတဲ့ဒီမိုကရေစီစနစ်ကို hijack လုပ်ပြီးနိုင်ငံရေးပါတီတွေထောင်ပြီးကိုထွင်ရမပြောနဲ့အဲ့ဒီသူများထွင်ထားတဲ့စနစ်မှာရှိသောနိုင်ငံရေးပါတီတွေအဲ့နိုင်ငံမှာရှိတဲ့အုပ်ချုပ်သူအဖွဲ့အစည်းများလက်နက်ကိုင်အဖွဲ့အစည်းများဘာလုပ်နေတယ်ဆိုတာလေ့လာမလုပ်နိုင်ဘူးလားကိုစနစ်ကိုထွင်ဒီမိုကရေစီကို hijack မလုပ်ကြပါနဲ့မြန်မာနိုင်ငံမှာရှိသောနိုင်ငံရေးသမားများကျွန်တော်အမြဲပြောနေကလေးတွေကိုအသုံးမချပါနဲ့လို့ဆိုဒါကိုကျွန်တော်ပြောနေတာ hijack မလုပ်ပါနဲ့ကိုစနစ်ကိုလုပ်ပြက်သားလုပ်ကိုစနစ်ကိုထွင်လုံးဝရင်လေတရုတ်နိုင်ငံကွန်မြူနစ်ကိုခိုးကြရင်လေကွန်မြူနစ်ပြက်သားပြောပြက်သားလုပ်ပါဒီမိုကရေစီမျက်နှာဖုံးကြီးတော့တက်ပြီးတော့အကြမ်းဖက်မှုတွေတော့မလုပ်ပါနဲ့ဒီမိုကရေစီရဲ့ရန်သူသည် terrorism ပါအကြမ်းဖက်တာပါဘယ်လိုအကြောင်းနဲ့မှလက်မခံဘူးမြည်သည့်အကြောင်းနဲ့မှလက်မခံဘူးဘာချွင်းချက်မှမရှိဘူးပြောချင်တာကရိုးလေးပဲယောက်ျားတွေပဲလူသားတွေပဲပြက်သားဒီမိုကရေစီကိုမပြောနဲ့ကိုကြိုက်တဲ့စနစ်နဲ့အုပ်ချုပ်ကြိုက်တာဘူးရောဒါပေမဲ့ဒီမိုကရေစီဆိုတာကိုတော့ hijack မလုပ်ကြနဲ့နိုင်ငံရေးပါတီများယနေ့58ပါတီခင်ဗျားတို့တတိရှိရင်ကိုယ့်ကိုထွင်းကြကိုယ့်စနစ်ကိုသွားဘာဖြစ်လို့လဲဒီမိုကရေစီကိုထွင်ထားတဲ့လူတွေကသူတို့စနစ်ကိုသူတို့ပြောနေတာကိုခင်ဗျားတို့ကကြိုက်တဲ့ဟာကိုယူသုံးပြီးတော့ခင်ဗျားလှုပ်ချင်တာလှုပ်နေတာဒီမိုကရေစီမှမဟုတ်တာဒါကြောင့်ဒီမိုကရေစီနိုင်ငံတွေကလက်မခံတာရိုးလေးပဲ
ကျွန်တော်ဒီမိုကရေစီကို define လုပ်ပြီးပြောမှာဘာလို့ကျွန်တော်ဒီမိုကရေစီကိုယုံကြည်ပြီးဒီမိုကရေစီနိုင်ငံမှာနေထိုင်နေသောဒီမိုကရေစီရဲ့အသီးအပွင့်များကိုစားထားသောဒီမိုကရေစီနိုင်ငံသားတစ်ယောက်အနေနဲ့ကမ္ဘာကိုကြီးငါးကြီးအုပ်ချုပ်ထားသောနိုင်ငံကြီးတနိုင်ငံရဲ့နိုင်ငံသားတစ်ယောက်အနေနဲ့ကျွန်တော်နိုင်ငံရဲ့ကိုစားကျွန်တော်နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနရဲ့ကိုစားကျွန်တော်နိုင်ငံမှာရှိသောဒီမိုကရေစီပါတီများရဲ့ကိုစားကျွန်တော်တင်ပြတာတတိရှင်ကိုထွင်ကိုစနစ်ကိုရေးဒီမိုကရေစီဆိုတဲ့စကားလုံးမသုံးစေနဲ့မသုံးပါနဲ့ဘာဖြစ်လို့လဲမသိနားမလဲသောမြန်မာနိုင်ငံပြည်သူများကိုပဲလိန်လို့ရမယ်ကျွန်တော်တို့လိုသိနားလည်နေသောဒီမိုကရေစီမှာနိုင်ငံမှာနေထိုင်နေကြသောဒီမိုကရေစီရဲ့အသီးပွင့်များကိုစားနေသောမြန်မာစကားပြောသောမြန်မာနိုင်ငံသားဟောင်းတော့လိန်လို့မရဘူးထိုနည်း၎င်းဒီနိုင်ငံသားတွေကိုလိန်လို့မရဘူးဒါကိုသိတဲ့ဒေါက်တာဆာဆာကဥပ္ပယသားကြီးကတင်နေတာဒါဆိုဒီမိုကရေစီအသီးပွင့်ကိုသူခံစားရပြီးဒီမိုကရေစီအရသာတွေနဲ့ချင်းပြည်နယ်ကကလင်းငယ်လေးတယောက်ကဘလို့ဖြစ်လို့အိန္ဒိယနိုင်ငံမှာကောလိပ်ပေးတတ်မလဲဒီမိုကရေစီနိုင်ငံမဟုတ်ရင်ရိုးရိုးလေးပဲလေဒီမိုကရေစီကြောင့်ပေးတတ်တာလေဘလို့ဖြစ်လို့မြန်မာနိုင်ငံကနိုင်ငံသားတွေကသူ့နိုင်ငံသားလည်းမဟုတ်ပဲရိုးရီးယားနိုင်ငံကနယ်စပ်တွေမှာမြဝတီမှာဘလို့ဖြစ်လို့သူတို့ပြည်သူစေုံကြီးကိုအလကားတွေပေးကူနေတာလေဒီမိုကရေစီနိုင်ငံမို့လို့ပေါ့ညင်အောင်ကြည့်ကြပါကိုယ်နိုင်ငံမှာမွေးတဲ့လူတော်မှတ်ဖို့တင်မရှိဘူးဟိုတာမရှိဘူးဒါမရှိဘူးဆိုကြောက်ပေးမတတ်တာအဲ့ဒီတဲကဒီမိုကရေစီကိုဘယ်လိုလုပ်ကြွေးကြော်နေကြတာတော့ဖြစ်ပြသားသားပေါ့ဗျာငါတို့ကတော့ဒီစနစ်နဲ့သွားမယ်ဟိငါတို့ကတော့ငါတို့နဲ့ပတ်သက်တဲ့တရုတ်နဲ့ပဲပေါင်းမယ်ဟိငါတို့ကတော့ငါတို့ရုရှားနဲ့ပေါင်းမယ်ဟိငါတို့ကတော့ငါတို့နဲ့ပြေလေတဲ့ဒီမိုကရေစီနှစ်ပိုင်းတစ်ပိုင်းကြီးအာဆီယံနဲ့ပေါင်းမယ်ဟိပြီးပြီလေပြသားသားလို့ကျွန်တော်တို့ဒီမိုကရေစီနိုင်ငံနဲ့လာမပတ်သက်နဲ့ကျွန်တော်ဒီမိုကရေစီနိုင်ငံကုမ္ပဏီနဲ့မပတ်သက်နဲ့ဒီမိုကရေစီအစိုးရတွေကိုလည်းအကုန်မောင်းထုတ်မဆက်ဆံနဲ့ပြသားသားလို့ပါရိုးလေးပဲကျွန်တော်ပြောနေတာဒီမိုကရေစီကိုဟိုက်ချက်မလုပ်ပါကြပါနဲ့ရိုးလေးပဲနော်ကျွန်တော်ပြောတာရိုးလေးပဲ၎င်းတို့ကိုထောက်ခံနေကြသောစီပွားရေးသမားများပြသားသားလို့လေမပတ်သက်နဲ့ဘယ်သူမှလာမပတ်သက်ခိုင်းဘူးကျွန်တော်တို့ဒီမိုကရေစီနိုင်ငံကမိခိုနေတာမှမဟုတ်တာကျွန်တော်တို့ကိုပဲမိခိုရမှာလေမိခိုချင်းကျွန်တော်တို့စနစ်ကိုယူမယ်ဆိုရင်ပြသားသားယူမယူဘူးလားကိုယ့်ကိုလို့ကိုယ်နဲ့ပြည်လဲလူနဲ့တပေါင်းအနောက်နိုင်ငံကိုလည်းမလာနဲ့ဒါကြောင့်ဗီဇာပိတ်တာအနောက်နိုင်ငံကုမ္ပဏီများနဲ့စီးပွားရေးမလုပ်နဲ့အနောက်နိုင်ငံဘဏ်တွေကနေ credit card တွေမသုံးနဲ့ကိုယ့်ဘဏ်စနစ်ကိုထွင်းကိုတရုတ်စနစ်ကိုကိုထွင်းဒါပေမဲ့ကျွန်တော်ပြောပြီးသားအဲ့ဒီတရုတ်တော်အမေရိကန်ကိုအဖေခေါ်နေရတာရိုးလေးကျွန်တော်ပြောတာဒီမိုကရေစီမှာပြည်သူရဲ့ပါဝါပြည်သူရဲ့ mandate ပြည်သူရဲ့ mandate မရှိတဲ့ပါတီတွေကဘယ်လိုဖြစ်လို့ဒီမိုကရေစီကိုကြွေးကြော်နေကြပြီးပါတီတွေထောင်နေကြပြီးတော့ဒီမိုကရေစီရဲ့အသက်ဖြစ်တဲ့ပြည်သူကိုမတိုင်တယ်ပဲနဲ့ဘယ်လိုဖြစ်လို့လက်နက်ရှိတဲ့လူတွေကိုသွားပြီးတော့ဒူးထောင်နေကြတာတော့အဲ့ဒီတဲကဒီမိုကရေစီကိုယုံနာမှမဟုတ်တာလှုပ်ရှားနေကြတာအတူရောက်နေဗဇက်ကဒီမိုကရေစီအော်နေပြီးတော့လက်ကမိမိအာဏာရရှိရေးဒီမိုကရေစီရဲ့ပြည်သူရဲ့ mandate ကိုမရတဲ့ခါကျတော့ဝန်ကြီးမလို့ရတော့အတင်းကျပ်လက်နဲ့ရှိတဲ့လူနဲ့ပေါင်းဝန်ကြီးတက်လုံနေတာမရှက်မကြောက်သူတို့ကိုသူတို့ဒီမိုကရေစီလို့အော်နေတယ်ဒီမိုကရေစီကိုအော်နေပြီးတော့ AMP ပါတီကမရှက်မကြောက်ဒီမိုကရေစီပြည်သူရဲ့ mandate ကိုမရထားတဲ့လူတွေနဲ့ပေါင်းပြီးတော့ MUP ပါတီတို့မရှက်မကြောက်ဗျာဒါပေမဲ့လူကြီးမင်းတို့မှလည်းအုံနောက်ရှိပါတယ်ကိုစနစ်ကိုထွင်းပါသူများဟာကိုခိုးချတယ်လူကြီးမင်းတို့ထွင်လာတာတခုမှမရှိဘူးဒီမိုကရေစီကကိုထွင်းကိုတက်ရင်ကိုထွင်းကိုစနစ်နဲ့ကိုသွားဒါပေမဲ့ဒီမိုကရေစီစနစ်ကတော့ဒီမိုကရေစီနိုင်ငံကဒီလိုနေတာဒီလိုပြဋ္ဌာန်းတာအခုကျွန်တော်ပြောသလိုပဲ
တရားရုံးချုပ်တရားအဆုံးဖြတ်စီအတီးဒါကြောင့်မဲကိုတဲ့မဲလိန်နေဆိုရင်ဘလို့ပြုလို့ဒိုင်လူကြီးလုံနေတာလဲဘာလို့တရားရုံးမှာတရားမဆွဲကြတာတော့ဘယ်လိုတရားရုံးတွေကဆုံးဖြတ်ချက်ကြပြီလားသမရကြီးတော်နဲ့ထွက်တော်တရားရုံးမှာတရားစွဲခဲ့တာလေဒီမိုကရေစီတွေကိုသူယုံနေလေဥတရားရုံးမှာတရားတွေမဆွဲအဲ့တရားရုံးမှာလည်းတရားစီရင်မှုအစစ်စစ်တွေတွားပြီးသွားမှာနောက်ဆုံးတရားရုံးချုပ်ကနေပြီးတော့ဒီမိုကရေစီကိုယုံနေဆိုရင်တရားရုံးချုပ်မြန်မာနိုင်ငံတရားရုံးချုပ်ကမဲခိုးပါတယ်မဲလိမ့်ပါတယ် NLD ပါတီမတရားလုပ်နေလို့ဆုံးဖြတ်လိုက်ပြီလားအဲ့ဒါဆိုရင်တော့တမျိုးလေဒီမိုကရေစီမှာ justice က main တရားစီရင်စနစ်ကိုမသွားဘဲနဲ့ဘယ်လိုပြုလို့အဲ့ဒီတရားစီရင်မသွားတဲ့လူတွေနဲ့ပူးပေါင်းနေကြတာတော့ရိုးလေးပဲရိုးလေးပဲထွင်ကိုထွင်ကြိုက်တဲ့စနစ်ထွင်မော်စီတုံးသူ့ဝါဒသူထွင်သွားတာစတာလင်သူ့ဝါဒသူထွင်သွားတာကိုလည်းထွင်မို့ကိုဝါဒကိုမှလက်နဲ့ရှိနေတာပဲကိုမှလုံနိုင်တဲ့အင်အားရှိတာပဲကျွန်တော်တို့ပြည်သူဆိုတာလက်နဲ့မဲ့တွေအပြည့်လဲသေရမှာပဲခလေးတွေတော့သူထိုင်နေသလားပြည့်လဲသေမှာပဲအတင်းကျပ်အင်အားသုံးပြီးဝင်ဖိုင်းခံရမှာပဲပြည်သူတွေကိုအိမ်ပေါ်တိသတဲ့နဲ့ပြင်ပြည်သူတွေခံရမှာပဲပြည်သူတွေမှာတန်ဖုံးလေးပဲတင်းနိုင်တဲ့အင်အားရှိတာပါဗျာဒါဆိုရင်လေပြက်သားကိုစနစ်ကိုထွင်ကြဖို့ဘာဖြစ်လို့ဒီမိုကရေစီ2008ဒီမိုကရေစီဆိုတာကိုဟိုက်ချက်လုပ်နေကြတာတော့ကျွန်တော်ပြောတယ်လေအုံနောက်ချင်းရှင်မယ်လို့အုံနောက်ပါရင်ကိုစနစ်ကိုထွင်လေပြက်သားထွင်လေအဲ့ဒီနိုင်ငံရေး58ပါတီကရေးလေကိုစနစ်နဲ့ကိုကြိုက်တဲ့စနစ်ကိုသွားမသွားတဲ့ရင်လေကွန်မြူနစ်ပါတီကိုခိုးချလေကွန်မြူနစ်လုပ်လေပါတီဆုံးဆိုတာမရှိဘူးဥကိုကြည့်လဲကျွန်တော်သတိပေးလိုက်မယ်ပါတီဆုံးမှာထုံးစံမရှိဘူးနော်ဂျာမနီပါနဲ့ဒီမိုကရေစီကိုဟိုက်ချက်မလုပ်ပါနဲ့ကျွန်တော်လေးစားတယ်ဥကျွန်တော်နာမည်ထက်ပြောရတာတကယ်ကိုကျွန်တော်ဝမ်းနေပါတယ်ဒါပေမဲ့ကျွန်တော်ပြည့်ပြသားပြောဖို့အချိန်ကြာလို့ပြောရတာလူကြီးမင်းတို့ထင်နေသလိုဒီမိုကရေစီမှာအဲ့လိုမရှိဘူးအမှားနဲ့အမှန်နှစ်ခုပဲရှိတာပါခင်ဗျာဂျားနေမရှိဘူး UEC ခေါ်တဲ့ဟာကိုမတက်ရုံနဲ့ခင်ဗျာဒီမိုကရေစီထောက်ခံတာမို့ပြက်သားပြောရမှာပြည်သူရဲ့ mandate ရှိတာတဲ့လူကိုလက်ခံရမှာပြက်သားပြောရမှာမပြောရင်ပါတီမထောင်နဲ့နိုင်ငံရေးသမားမလုပ်နဲ့ဘာဖြစ်လို့လဲအိမ်တိမ်မှာဗျာမိဘစီဝါရေးချမ်းသာတယ်သူသားသမီးကိုသူအလိုလိုက်ထားတယ်သူပေးသုံးတယ်ကလေးတွေကလှုပ်ချင်တာလှုပ်တယ်အဖေကလည်းသိထားလို့ချစ်လို့ဒီကတဲ့တော့ဖွင့်မိတာလည်းမသိမသားလေယူတော့ခိုးတော့ဒါမှသူ့မှာသူ့အတူတတ်မှတ်ထားတဲ့စံနေတော့ရှိတာပေါ့ကလေးတွေလွတ်လပ်စွာပြောဆိုခွင့်တွေကလေးတွေယုံကြည်မှုတွေသူယုံကြည်တယ်အဲ့တော့ဘေးမှာကြည့်တဲ့ပတ်ဝန်းကျင်ကလူတွေမင်းတို့ကလေသာသမီကိုအလိုလိုက်တာပြက်စီးလိုက်တာကလေးတွေကတခါလေဖြစ်ချင်တယ်ဖြစ်နေတာပြည်သူကသူချစ်လို့သူချစ်တဲ့အစိုးရကိုတင်ပြီးသူ့အတူခိုးစားခိုင်းတာကျန်တဲ့လူအလုတ်လားကျွန်တော်မသိလို့မေးတာသူချစ်တဲ့လူကိုသူတင်နိုင်ပြီးသူ့အတူခိုးစားပါစေဗျာဖြိုးမင်းသိန်းတိတ်သားမဲ့ချို့ခိုးဗျာပြည်သူကချစ်တာလေချစ်လို့သူ့လူသူပေးစားတာလေအဲ့ဒါဘာနာနေစရာလို့လဲဒီမိုကရေစီကိုယုံနေဆိုရင်ဥပမာကျွန်တော်ပြောတာနော်ဖြိုးမင်းသိန်းယူမယ်လို့ကျွန်တော်ပြောနေတာမဟုတ်ဘူးသူပြည်သူကကြည်ပြူတာလေသူမိဘကကြည်ပြူလို့သူသားသမီးကိုသူပေးသုံးတာလေကိုလေးလိုကြည်ပြူအောင်လုပ်လေအဲ့လိုပဲပြည်သူရဲ့အချစ်ကိုရအောင်လုပ်လေတတိရှိရင်ဒီမိုကရေစီကိုကုတုံမလုံးနဲ့ကိုယူနီဖောင်းနေနဲ့ပဲပါတီထောင်ပေါ်တင်လို့ဒီမိုကရေစီကိုဟိုက်ချက်လုပ်ပြီးတော့အယောင်မပြောင်းကြပါနဲ့
Usually, Janobiola. Hajam Malone. That is she in the road, talk on it all to me. Demo is you, my own devoting and alluring, and Mapatane, Ujanuru and alluring. Quago looks are, the young looks are. Being an elusa. Anon and alluring Lampatane, Japanam Mapatane, Ubama Dropiara. That is she. Papulule. Malene. Mapiojani. Piojanaga. Janoningama. Not outside Gogunema, you got where to cook it. You can hang out with Yoroma. Janodi, I'm here and currently never Jan of Yoma. Jaroning as Senegal, John of Yama. Janoningama, you got web your General Labor Party, but down so less or Seneca Shideli. Such a name may be a Malonado. Such a name may be my PM. Such a name Benethan to throw my saying the Jashide. Janabera saying at the Jashide. I don't look at it through you chelo yao. Libagale and gay quatrina. I will through Lungamiazu, the Bresica to Adare. Nayare goes a very Boreas no party, Majayavu, without Lungameo Lugino to a Pimo Loda. I don't ninja conjabito. Ediosa, my being like Palima Madro may quite a show water. Such a name. Pido, Jonoro Liba Gonzoma. Anything I made us with it. That Nanga isn't it? Jorba Nanga and Nanga in it on Balbatas or Lesro. Jonoro student loan. Don't tell Ludi, Johnari, don't do Johnari. So as young Wichidara. Tura Anaya gay. Eddie Loney Alongo. Chida represent Alon show people. Johnari, a Twimedel. Nanga was silent on. Roger, Sudan Pia Meludi, John Daria, two talk at me, boy. That meant to show more. At a senipia. Dodo American Engama, Tabra Joe Biden, I ran the Tasway. And Nazon Lazao, such $1. Tametuki do maybe lady, Democratic Party. Jenny, so don't my Erasuni, Dinetine, Mequeroma. Erasini. Piedu Sanane, may have you ama, Tropida de Gedigo, Piedu Sanane and ye. Loda at democracy camia. Piedu Sanago, Mimi Sanane, Makai Bene, Nadan Lugilo me, Edidan Lugilo me, Pauna, at democracy mobucamia. What's the name of Motida? I don't know if you're Dimus, you hide them alone in Nanga the Mamia. Nanga party, Michelle Jabulam Dibu. Usually, usually. Cosine go to Papa did uniform in Neve, Nanga Hilo. Papa did lowly. Bama uniform levy over party their way. Nagodega Pidu a chico meare luga. Uniform lele Pidu a machibu, Mema babu. Mema be case I will danger than you will only. Not out to say, don't and you that was wait on a balloon 9 water. It don't want a bolobos and 9 era. I don't think that Nangalo. Jody Mary. Not all she was even chicken, Ubis or Belobos and Sanaka, you get a Tananga Loti. Eddie don't want your member Kujarola. Udumiagan and Ajama Mekurala. Meling Javani. Throw talk and Eluri, Meling Javani. You legion of Yora. Timo is a nego to him, Pidu, may baby Naibida Lugo, Piocho Amali. Go and sweat at a Fesivo Meli. And oh, I don't know Jimaro. The no name any out on it and long. At the no Biovo, Dimo di Seneabe, Pidua Yuchera Lugo, at the Mabuba, Shoto Viva, Eluri Alu, Soa Puebiba, Pialubiba Lubiora, General, announcing and Dimo Zimiaga Lonala, but at the no Piora Zagane, General Piorali, and they know a democracy of your Ali. At the no democracy, and the Sangai no Judamas or General pay you hardly. You live. A Timothy Suras a Galong Balotoni Jararo, Macha Jabula. Oh, now she does so. Oh, no, thank you, Lojam, go Ocholi, go Nicoane, Swajali. China and Nico Soe. Piedua, Matanine, Member you, Machimeli, Matana Bully. Then a good Pibi Cabi, Kalidi, Blue Jamali. General Biodoluli, Melonian Dada. Physically, Jonarua, Labiro, Kalidi, do not do easy tiny. Manly Mazu, Kaling, and Lita Yago down loader. Kaliding a Queen Israel and Machiro. Pido,
အဲ့ဒီလှုပ်တဲ့လူတွေကိုစာလောင်နေအောင်လှုပ်ထားတာဘာမှလည်းမကြွေးထားဘူးစာလောင်နေဘာဖြစ်မလဲစိတ်တူမယ်စိတ်တူရင်ဘာဖြစ်မလဲဟာဒီကောင်တွေလာပြီးစန္ဒပြနေငါတို့လည်းထမင်းမစားဘူးစိတ်တူတော့လူက judgment မလုပ်နိုင်တော့ဘူးဒေါသပါသွားပြီအင်းမပူပြီးကြမ်းကုန်တာတမင်လှုပ်ထားတာအဲ့ဒီစနစ်ကိုလည်းအဲ့ဒီကလူတွေကသူတို့သိလို့ဝင်လာတာကျွန်တော်ပြောချင်တာရိုးရိုးလေးလေးကိုစနစ်ကိုတော့ကိုဆွဲဒီမိုကရေစီကို hijack လုပ်နေသမျှတော့ဒီမိုကရေစီနိုင်ငံများတွေကဝင်ပါမှာပဲဘာဖြစ်လို့လဲကျွန်တော်တို့ဒီပွင့်လင်းသောနိုင်ငံဖြစ်တဲ့အတွက်သူများလို့ခိုးကြောင်ခိုးဝဲအောက်လန်းကြီးနဲ့မလာဘူးတရုတ်လို့အောက်လန်းကြီးရတယ်ညတကောင်မှခိုးမလာဘူးပေါ်တင်ပြောတာပေါ်တင်လာမှာဒီမိုကရေစီ transparency ဆိုတာဒါကိုပြောတာပွင့်လင်းနေပြီးတော့မီဒီယာမှာလည်းပြောပြီးမှလာတာအီရတ်နိုင်ငံကိုဝင်မတိုက်ခင်အမေရိကန်ကခိုးကြောင်ခိုးဝဲမလုပ်ဘူး alliance အရင်ဖွဲ့တာတကဘာလုံးကို alliance ဖွဲ့တယ်ကြေညာပြီးတကဘာလုံးငါနဲ့ဘသူပါမလဲဆိုတာမေးပြီးတော့မှတကဘာလုံးကိုကြေညာပြီးမှအီရတ်ကိုဝင်တိုက်တာခိုးကြောင်ခိုးဝဲဝင်မတိုက်ဘူးအဲ့ဒါဘသူကပို့ယောက်ျားပြီးသားတယ်လေကိုစဉ်းစားခိုးမလို့ဘူးတရုတ်လို့ခိုးမလာဘူးအာဆီယံတွေလို့ခိုးကြောင်ခိုးဝဲနဲ့ဘန်ကောက်မှာခိုးမတွေ့ဘူးတခိုးတွေအင်ဒိုနီးရှားအတူတူပဲဟိုတမျိုးပြောတော်တူမျိုး transparency မရှိဘူးမရှိရင်လေအာဆီယံရဲ့ charter အရပြည်တွင်းဝင်မဆွဲလဲဗဇက်ပိတ်နေလေဝင်မဆွဲနဲ့လေဝင်ဆွဲတယ်ဆိုလဲပြပြသားသားပြောငါတို့ဘယ်သူပဲရက်တည်မလဲဘယ်သူမှမကန့်ကွက်ဘူးလူတိုင်းဒီကိုယ့်သဘောတည်းကိုပဲကိုယ့် opinion နဲ့ကိုပဲအဲ့ဒါကျွန်တော်ဒီမိုကရေစီကိုယုံကြည်တဲ့လူတွေကလက်ခံထားတာပွေလင်းလက်ခံထားပြီးသားနှစ်ဖက်ရှိမယ်လက်ခံပြီးသားသုံးဖက်ရှိမယ်လက်ခံပြီးသားဆယ်ဖက်ရှိမယ်လက်ခံပြီးသားလက်မခံနေတာဘာတူလဲကလေးတွေသူ့ရဲ့ဆန္ဒကိုငင်းငင်းစွာဖော်ထုတ်ခွင့်မရှိတော့ဘူးလားသူတို့လိုချင်တဲ့အုပ်ချုပ်ရေးကောင်စီကိုသူတို့ဖွဲ့ခွင့်လို့မရတော့ဘူးလားသူတို့လိုချင်တဲ့သူတို့အုပ်ချုပ်စေချင်တဲ့လူကိုသူတို့တောင်းဆိုခွင့်မရှိတော့ဘူးလားသူတို့ငြိမ်းချမ်းစွာနဲ့ performance တွေလုပ်ခွင့်မရှိတော့ဘူးလားအဲ့တော့အပြောတစ်မျိုးအလုပ်တစ်မျိုးနဲ့သူတို့ကိုထောက်ခံတဲ့လူတွေနည်းနည်းပါစဉ်းစားပါဦးသူတို့ဘက်ကထောက်ခံနေတဲ့လူများအနောက်နိုင်ငံကိုဘယ်တော့မှမလာနဲ့အနောက်နိုင်ငံကုမ္ပဏီနဲ့ဘာစီးပွားရေးမှမလုပ်နဲ့ဘာဒီမိုကရေစီကိုယုံကြည်တဲ့လူတွေအကြမ်းဖက်မှုကိုစန့်ကျင်နေတဲ့လူတွေအဲ့တော့အကြမ်းဖက်မှုကိုအားပေးနေတဲ့လူတွေအဲ့ဒီအကြမ်းဖက်ဘက်ကိုစန့်ကျင်တဲ့လူတွေနဲ့မပတ်သက်နဲ့မိမိသားသမီးတွေရှိရင်အကုန်ပြန်ခေါ်ပြက်ပြက်သားသားလို့သူ့လူကိုလူပြက်ပြက်သားသားကွဲကြဟိုလိုဒီလိုဂျားရောင်မလုံးနဲ့ပြည်သူကိုကြတော့တမျိုးပြောနောက်ကွယ်မှာကြတော့အဲ့ဒီကုမ္ပဏီတွေကိုခိုးကြောင်ခိုးဝဲနဲ့လိုက်ဆက်သွဲအဲ့ဒီဘဏ်တွေမှာပတ်စံတွေခိုးကြောင်ခိုးဝဲနဲ့လုံအဲ့ဒီနိုင်ငံတွေမှာလာပြီးခိုးကြောင်ခိုးဝဲနဲ့အိမ်တွေလာဝဲဒီနိုင်ငံမှာတရားဝင်ငွေပြူလည်းမရှိဘဲနဲ့ဟွန်နီတွေလွှဲလာပြီးတော့ခိုးကြောင်ခိုးဝဲတွေနဲ့ဒီမှာအိမ်တွေဝဲကြတခိုးလိုပဲလုပ်တတ်တာကျွန်တော်ပြောချင်တာကကြိုက်တာယူဘယ်သူမှမကန့်ကွက်ဘူးကိုယ်နိုင်ငံမှာကိုလုံနိုင်တာကိုလုပ်ဖို့ကဘာမှာဗမာဟေ့ဆိုပြီးတော့တို့ကြွေးကြော်နေတဲ့အမျိုးသားကြီးလှုပ်လေအဲ့ဒီအမျိုးသားကြီးတွေထွင်ကြပြက်ပြက်သားသားစနစ်တစ်ခုကိုထွင်ခိုးကြောင်ခိုးဝမ်းနဲ့9000တွေ1000တွေယူလာပြီးတော့လူတွေလမ်းနဲ့ဓာမလိုက်မကုန်နဲ့အပို့တွေမြန်ရှိတာပဲချုပ်ကိုယ့်အောက်ရေးကြက်တဲ့စနစ်ကိုရေးခိုးကြောင်ခိုးဝမ်းနဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီမလုံနဲ့ပေါ်တင်ချင်းညာငါတို့ဘယ်သူမှဘာမှပြစ်မပြောဘူးခိုးကြောင်ခိုးဝမ်းနဲ့တက်မတော်ကိုထောက်ခံအဲ့တက်မတော်သားတွေအဲ့ဒီပါတီတွေပေါ်တင်ထွက်လာလမ်းပေါ့ဘယ်သူမှမနှောက်ယှက်ဘူးတမုံလည်းမတီးနဲ့သူတို့လက်စာစံတာပြခွင့်ရှိတယ်ဗျအစ်စ်တွေတော့ဖြစ်ရမယ်အတူတော့မလုံးနဲ့ကျွန်တော်ပြောချင်တာကရိုးရိုးလေးပါသူများစနစ်ကိုလည်းယူသေးတယ်သူများစနစ်ကလူကဝင်ပြောတော့လည်းမကြိုက်ဘူးဆိုရင်ကိုယ်စနစ်ကိုယ်စီရေးလေဟိုနောက်ရှိတယ်ဆိုတားတယ်ဆိုလောက်ကြလေ88မှာလေကျွန်တော်အဲ့ဒါကိုပြောတယ်မပြောတယ်စဉ်းစားနေတာဒါပေမဲ့တပိတ်ကော်မတီနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းပြောလိုက်ဦးမယ်88မှာလေတပိတ်ကော်မတီပေါင်းမြောက်များစွာပေါ်တယ်ဗျာပေါ်လာမှပြောမနေနဲ့
ဩကရာမလို့ရရင်နောက်တစ်ဖွဲ့ထည့်တယ်အော်တိုဘန်နဲ့နောက်တစ်ဖွဲ့အဖွဲ့တွေအများကြီးပေါ်တာဒါမဲ့နိုင်ငံရေးသမားတွေမှာအဲ့လိုကော်မတီလုပ်တဲ့လူတွေအဲ့လိုဥဆောင်တဲ့လူတွေမှာပေါက်ပြန်မှုသွားရှိပြီးသား88သမိုင်းမှာတကယ်ဖြစ်ထားတာအခုလိုပဲအဖမ်းဆီးတွေများတဲ့ခါကျတော့ကျွန်တော်နာမည်မပြောတော့ဘူးဒါပေမဲ့အဲ့ဒီခေတ်ကိုမှီတဲ့လူတွေကျွန်တော်ဘယ်သူ့ကိုပြောလို့ဆိုတာသိတယ်ဒါပေမဲ့ကျွန်တော်ဒီသမိုင်းအမှန်တစ်ခုကိုတော့ပြောပြမှဖြစ်တော့မယ်အဲ့တပိတ်ကော်မတီဆိုသောသူများကိုပြောချင်တာအဲ့တော့သူတို့အခုလိုအဖမ်းဆီးတွေများပြီအာနာသိမ့်ပြီးတော့အဲ့တော့မိသားစုတစုကအိမ်မော်ခေါ်တင်ထားတယ်ဖွက်ထားတာပေါ့ဗျာနော်ခေါင်းဆောင်တော့နာမည်ကြီးခေါင်းဆောင်ကျွန်တော်ဘယ်သူ့ကိုပြောလဲဆိုတော့အဲ့ဒီကပတ်သက်တဲ့လူတွေအကုန်သိတယ်ကျွန်တော် public ကိုတော့နာမည်မပြောချင်ဘူး personal ဖြစ်လို့ဒါပေမဲ့ကျွန်တော်ပြောချင်တာအဲ့ဒီတပိတ်ကော်မတီကိုအဲ့ဒီအိမ်ကကလေးမလေးကိုမပြီးပြီးသွားတယ်ခင်ဗျာအိမ်ဘောခေါ်တင်ထားတာနော်အုပ်စုလိုက်ကြီးကိုဖွက်ထားတာအခုပါတီခေါင်းဆောင်တွေလည်းတချို့တွေဖြစ်နေပြီကျွန်တော်ဘယ်သူ့ကိုပြောလဲသူတို့သိတယ်ကန်ကန်ရှင်းကမပြောပေနဲ့ကျွန်တော်ဖွင့်ပြောလိုက်ပြီကန်ကန်ရှင်းခင်ဗျာ sorry ပါကျွန်တော်မနေနိုင်တော့လို့ပြောတော့မှာကန်ကန်ရှင်းကျွန်တော်ကန်ကန်ရှင်းမဟုတ်ဘူးအိမ်ဘောခေါ်တင်ထားတာဖွက်ပေးထားတာကိုအဲ့ဒီအိမ်ကညီမကိုမပြီးပြေးသွားတယ်အဲ့လိုမျိုးနိုင်ငံရေးသမားအဲ့လိုမျိုးနိုင်ငံကိုဥဆောင်မဲ့လူတွေအများကြီးရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့စနစ်တွေပြိုကွဲကုန်တာအဲ့ဒါကြောင့်ကျွန်တော်တို့စနစ်တွေကြဆုံးကျင်တာပြီးတော့အဲ့ဒီခေတ်ကထောက်လိုင်းရင်းနဲ့ပေါင်းတယ်တစ်တွေပိုင်းလို့ကြီးပွားသွားတယ်ပြီးတော့အနောက်နိုင်ငံတကူကိုထွက်သွားတယ်ပြီးတော့ပြန်ရောက်နေတယ်ထင်တယ်အခုနာမည်ကြီးနော်နာမည်ကြီးကျွန်တော်ဘယ်သူ့ကိုပြောလဲဆိုတော့အဲ့ဒီခေတ်ကလူတွေအကုန်သိတယ်ပြီးတော့သူအဲ့လိုချမ်းသာလာတဲ့အချိန်မှာသူကနတော့ကအရေးနေအခက်ချိုချိုလှုပ်သွားတဲ့သမီးငယ်လေးနဲ့ပြဿနာကြီးတက်တာမှာအကြီးကျယ်ရန်ကုန်မြို့ရဲ့ဟိုတယ်ကြီးတစ်ခုအရှိမအဲ့ဒီသမီးပြိုလေးကမခံမရနိုင်ဖြစ်လာပြီးတော့သူကားနဲ့တိုက်သက်ဖို့တော့ဖြစ်ခဲ့တာအကြီးအကျယ်ဖြစ်ထားတယ်ထောက်ပြန်တဲ့လူတွေဆိုတာခေတ်တိုင်းစနစ်တိုင်းမှာရှိတယ်ဒါကြောင့်ကလင်းငယ်တွေ generation ဆက်သူ့လို့သူလုပ်ကြပါစေလာပြီးနေရာဝင်မယူနဲ့လာမရှုံနဲ့အဲ့ဒီ88မှာလဲတပိတ်ကော်မတီလုပ်လို့အောင်မြင်ခဲ့တာမဟုတ်ဘူးကြာဆုံးတာပဲအဓိကကျွန်တော်တို့ဒီပြည်သူရဲ့ mandate ကိုအရေးကြီးတာအခုကနီပေါ်တွေပါတယ်နဲ့မမဆိုင်ဘူးဘာဖြစ်လဲဆိုတော့သူ့ကိုထောက်ခံတဲ့လူမှာသူ့ဟာသူမပြည့်တဲ့လူတွေကသူ့ဟာသူ Facebook မှာပြောနေအဲ့ဒါနဲ့ဘာမှမပတ်သက်ဘူးကျွန်တော်တို့ဒီ legitimacy လို့ခေါ်တော့တရားဝင်မှုကိုကြည့်ရမှာစနစ်တိုင်းမှာကောင်းတဲ့လူရှိသလိုသူ့ဟာသူရိုးသားတာထောက်ခံတဲ့လူရှိသလိုသူ့ဟာသူအပြောဆိုမတက်ပြီးရိုင်းဆိုင်တဲ့လူရှိမှာပဲဒါဘယ်သားမှမဆိုင်ဘူးဒါနဲ့ဘာမှမဆိုင်ဘူးအဓိကဒီကျွန်တော်တို့ legitimacy လို့ခေါ်တော့တရားဝင်မှုပြည်သူရဲ့ mandate ပြည်သူက mandate ကိုမယုံကြည်ရင်နိုင်ငံရေးပါတီမထောင်တဲ့နိုင်ငံရေးသမားမလုပ်နဲ့နိုင်ငံရေးပါတီဥက္ကဋ္ဌမလုပ်နဲ့အဲ့ဒါဆိုရင်တော့အကြမ်းဖက်တာကိုအားပေးတဲ့လူတွေပဲအကြမ်းဖက်တာကိုထောက်ခံနေတဲ့လူပဲရိုးလေးပြည်သူရဲ့ mandate နိုင်ငံတကာမှာ mandate နဲ့စကားပြောတာဒါကြောင့်သူတို့2008ကိုអော်နေတာတတိရှိရင်ကျွန်တော်ပြောသလိုပဲလေဒီမိုကရေစီကိုမអော်နဲ့ပြပြသားသားလုပ်ပြည်သူမှာပြည်သူကိုတော့သူကတမျိုးပြောနိုင်ငံတကာမှာတော့ထောက်ခံမှုလိုက်ရှာပြီးတော့နိုင်ငံတွေကနေပတ်စံတွေလိုချင်စီးပွားရေးတွေလုပ်ချင်သူတို့မိသားစုတွေကောင်းစားအောင်လုပ်ချင်ပြောင်းပြန်နေလုပ်နေကြတာ88မဟုတ်တော့ဘူးလို့ကျွန်တော်တို့ကုလသမဂ္ဂအတွင်းမှုချုပ်ပြောထားတာဒီစကားကိုပြောနေတာတစ်ခါပဲရမယ်နှစ်ခါမရဘူးပြပြသားသားလှုပ်လိုက်လို့လေကဘာမှလှုပ်လို့မရဘူးခံတယ်လှုပ်လိုက်ရှိသမျှရုံးနေမှာအားလုံးယူနီဖောင်းနေတဲ့အုပ်ချုပ်ဘယ်သူမှမလှုပ်လို့မရဘူးပေါ်တင်အုပ်ချုပ်တနိုင်ငံလုံးကိုယူနီဖောင်းနေနဲ့ပဲအုပ်ချုပ်ဘယ်သူမှဘာမှလုပ်မရဘူးအဲ့ဒီစနစ်ကိုပေါ်တင်ကျင်ညာပေါ်တင်သွားဘာလုပ်လို့ရမှာကိုယ်မှလက်နဲ့ရှိနေတာပဲဒါပေမဲ့ဒီမိုကရေစီကိုတော့အရင်မချုံနဲ့ဒီမိုကရေစီကိုတော့ hijack မလုပ်ကြပါနဲ့ဒီမိုကရေစီလို့ပြောတယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံများကအခုတောင်းဆိုနေကြသလိုငြိမ်းချမ်းစွာဆန္ဒဖော်ထုတ်မှုကိုအလေးထားပါကလေးငယ်များကိုစောက်ရှောက်ပါကလေးငယ်များလမ်းပေါ်မှာပါလာရင်လေသတိထားမှာပြီးတော့မိမိဘက်ကရက်တီပေးပြီးတော့
နေနေမဲ့လူတွေကိုထမင်းဝါလျံအောင်ကျွေးပါဝါလျံအောင်မကျွေးပဲအစာခံထားပြီးတော့ပြည်သူကိုမတတ်တတ်အောင်မလုပ်ပါနဲ့ရိုးရိုးလေးကျွန်တော်ပြောနေတာကျွန်တော်တို့ရွာမှာဒါဇက်ဝင်ကန်တစ်ခုပေါ့ကျွန်တော်တို့ရွာမှာစီးပွားရေးတွေပြည်လဲကြတော့ကျွန်တော်ဇက်ကောင်မိသားစုတွေကိုရွာလူတွေကရောပျော်ပြီးတော့သူတို့ရွာကလည်းအရန်ခေါင်ဖျားတဲ့ခါကြတော့စိတ်ကောင်းဝင်နေတဲ့အချိန်ကြတော့ငါတို့ပစ်ကနစ်ထွက်ကြမယ်ထုံးစံတိုင်းဘယ်သွားကြမလဲတရိတ်ဆန်အောင်သွားကြမှာကလေးတွေလည်းမမြင်ဘူးပြကြရမယ်လေအဲ့တော့အဆိုင်နေစုတဲ့ကားတွေလောက်ကြပြီးတော့တရိတ်ဆန်ရုံသွားကြတာပေါ့တော်ရင်တရိတ်ဆန်များလေကျွန်တော်တို့လည်းငယ်ငယ်တော့တစ်ချိန်လုံးသွားခဲ့တာပဲညမမမြင်ဘူးလားဒီနိုင်ငံမှာဆိုဒေါ်ဖင်တို့ဘာလို့ဆိုရင်ဒါကပွဲတွေပါတောင်လုပ်တယ်နောက်ပြည်မှာဆိုစင်ကလေးမမိုကပွဲတို့ယူရီးယားမှာဆိုလဲယူရီးယားမှာတခုရှိတယ်လေဆာဖာရီတကယ်နာမည်ကြီးငှက်တွေပါတွေတချင်းဆိုတာတို့နာမည်ကြီးပါကမ္ဘာမှာဒါတွေအားလုံးဒီအမ်ဒန်နာမည်ကြီးတာပါအဲ့တော့တရိတ်ဆန်ကိုရောက်တဲ့ခါကျတော့ယုံကလေးတွေတောင်စိတ်လေးတွေကြတော့ကွင်းမြေကြီးထဲမှာလှော်ပြည်သူတွေကကြွေးခြင်းမြက်ကြွေးလိုက်အစာကြွေးလိုက်ပြောတနည်းအားကြတော့ကြားယုံလေကျွန်တော်တို့တရိတ်ဆန်ယုံမှာရှိပါတယ်ကျွန်တော်တို့သိပါတယ်ရန်ကုန်တရိတ်ဆန်ယုံဦးကြီးရောက်ပြီးတဲ့လူတိုင်းသိတယ်နေပြည်တော်တော့ကျွန်တော်လည်းမရောက်ဘူးလို့မသိဘူးကြားယုံကြတော့လှောင်ရင်းနဲ့ထည့်ထားတယ်အဲ့မှာပါလာတဲ့ကျွန်တော်ဇက်အိမ်တွေကကလေးငယ်လေးကသူ့ဖေကိုမိတယ်ကလေးဆိုသူဘာသိမှာလဲနော်ဟိုကောင်လေးတွေကချစ်စရာလေးယုံပြပြလေးတွေကြတော့သူသွားနေကြတယ်ဒီကြားကြတော့သူလည်းလှတာပဲအလုံးချစ်ဖို့ကောင်းတယ်ဘယ်လိုဖြစ်လို့သားတို့လည်းကင်လို့မျိုးအစားလည်းကျွေးမရဘူးဘာဖြစ်လို့ယုံနဲ့လှောင်ရဲထည့်ထားတာလဲသားရဲ့တော်ရတရိတ်ဆန်ဆိုတာတော့သူတော်ထဲမှာနေရင်တော့ဒီတိုင်းသွားလို့ရတယ်ရင်ကျေးတဲ့လူအဖွဲ့အစည်းကိုခေါ်လာမယ်ဆိုရင်တို့အသားစားတဲ့လူတွေကိုလှောင်ရဲထည့်ထားရတယ်သားလှောင်ရဲမဲ့ထည့်လာရင်သူဒီအသားစားဖို့သူဒီကြိုက်ဖို့ဖြတ်ဖို့အတွက်သားတို့ကိုလာကြိုက်မှာပေါ့ဒါကြောင့်လှောင်ရဲထည့်ထားဆိုရတဲ့ဘောဒီပြက်ပြက်တတ်တာလို့ပါသူများစနစ်ကိုသုံးခြင်းသူများစနစ်နဲ့သွားနောက်မှကိုယ့်ကိုထွင်ကြိုက်တဲ့နည်းနဲ့ထွင်လို့ရတယ်ဘယ်သူမှဘာမှလုပ်မရဘူးငါနိုင်ငံအချုပ်ချာနာဘယ်သူမှဘာမှလုပ်မရဘူးဒီမိုကရေစီလို့သုံးရင်တော့ဒီမိုကရေစီမှာစံနေရှိတယ်ဒီမိုကရေစီမှာအကြမ်းဖက်မှုကိုလုံးဝလက်မခံဘူးဒီမိုကရေစီသည်လူ့အခွင့်အရေးကိုအပြည့်အဝလေးစားတယ် diversity ကိုအပြည့်အဝလက်ခံတယ် diversity and inclusion is the strength of the nation ဆိုမနေ့ကအမေရိကန်နိုင်ငံသားဝန်ကြီး Mr. Blinken ကထပ်ပြောပြန်ပြီအဲ့တော့သိချာစဉ်းစားကြပါကျွန်တော်ကိုချစ်နေကြတော့ကြည်နေကြတော့သူများဒီမိုကရေစီဟာဒီမိုကရေစီပဲငြိမ်းချမ်းစွာစတဲ့ဖော်ထုတ်ခွင့်ရှိတယ်ငြိမ်းချမ်းစွာမိမိသဘောတရားကိုပြောပိုင်ခွင့်ရှိတယ်ငြိမ်းချမ်းစွာမိမိအုပ်ချုပ်ခိုင်းခြင်းသောသူကိုစန္ဒမဲပေးပြီးအုပ်ချုပ်ခိုင်းလို့ရတယ်အဲ့ဒီငြိမ်းချမ်းစွာမိမိချစ်သောပါတီကိုချစ်လို့ရတယ်ငြိမ်းချမ်းစွာမိမိချစ်ခြင်းတဲ့လူကိုချစ်ပြီးတိုင်းပြည်ကောင်းစွာလုပ်ခိုင်းလို့ရတယ်အဲ့ဒီမိုကရေစီပဲကိုလည်းအဲ့လိုအချစ်ခံခြင်းရင်အချစ်ခံခြင်းအောင်လုပ်ပြလေကျွတ်လေးပဲအဲ့ဒါကိုအောက်လုံးကြီးတွေထိုးပြီးတော့ဒီမိုကရေစီပါတီစုံအောင်နေပြီးတော့ဒီမိုကရေစီရဲ့သဘောတရားလည်းမသိဒီမိုကရေစီနိုင်ငံကို9ရက်လောက်လာလေ့လာပြီးတော့ဒီမိုကရေစီနိုင်ငံကို2ပတ်လောက်လာပြီးတော့ဒီမိုကရေစီနိုင်ငံကိုလာပြီးဘုံလုံးဝဲတွေကြည့်ပြီးပြန်ပြီးတော့ဒီမိုကရေစီဆိုအော်မနေကြပါနဲ့ဒီမိုကရေစီနိုင်ငံမှာဘာတွေလုပ်နေလဲဒီမိုကရေစီအစိုးရတွေဘာတွေပြောနေလဲဒီမိုကရေစီနိုင်ငံမှာရှိတဲ့ပါတီတွေဘာတွေပြောနေလဲစနစ်ကဘာလဲသူတို့နိုင်ငံတရားစီရင်စနစ်ကဘာလဲတရားရုံးကိုတော့မယုံကြည်သေးပဲနဲ့ဘလို့ဒီမိုကရေစီဖြစ်မှာတော့အခုကတရားဒိုင်လူကြီးတွေတရားရုံးဖြစ်ရမှာတရားရုံးချုပ်တရားသူကြီးကဆုံးဖြတ်ရမှာရွေးကောက်ပွဲဒီမဲခိုးနေပါတယ် NLD ပါတီတွေတရားမဝင်လုပ်နေပါတယ်ဖြစ်ဆုံးဖြတ်ရမှာအဒီမိုကရေစီစနစ်
ရိုးလေးအဲ့ဒီတရားစီရင်စနစ်တစ်ခုလုံးကြော်ခွာသွားတာဘလို့ဒီမိုကရေစီဖြစ်မလဲအဲ့ဒါဆိုကိုယ်စနစ်နဲ့ကိုသွားလေပြပြသားသားအုပ်ချုပ်ယူနီဖောင်းတွေနဲ့အုပ်ချုပ်ရက်ွက်တီအုပ်ချုပ်မြို့နယ်လည်းအုပ်ချုပ်ရုံးတွေမှာလည်းယူနီဖောင်းတွေပဲလို့ဘာမှအရက်သားမလို့ဘူးယူနီဖောင်းတွေနဲ့ရုပ်ကောက်ပွဲဝင်ပြပြသားသားဝင်ပြီးမှယူနီဖောင်းထွက်ပြီးတော့ဟိုပါတီထဲဝင်လိုက်ရုပ်ကောက်ပွဲရှော့ယူနီဖောင်းပြန်ပို့လိုက်အဲ့ဘယ်သူလုံနေတာလဲအဒီမိုကရေစီကိုခုတုံးလုံနေတာမဟုတ်လို့ဘာဘူးခုတုံးလုံနေတာလဲရိုးလေးကျွန်တော်ပြောချင်တာရိုးမှရိုးလေးပြည်သူကငင်းချမ်းစွာပြောနေတာပဲငင်းချမ်းစွာပြောလာပြီးပြင်ပြေးရမှာပဲလေရရင်လည်းသေမှာပဲလေထုရင်လည်းသေမှာပဲလေစစ်ကြောရေးစကားမှာထုရင်ထောင်းရင်လည်းသေမှာပဲလေဥတရားယုံနေသွားနေတယ်အတရားသူကြီးအစ်စ်တွေမှမဟုတ်တာဝင်းတိန်ပြောရတဲ့စကားကျွန်တော်လက်ခံတယ်ဘာမှစစ်မနေနဲ့တခါတည်းထောင်ချက်တခါတည်းအမိတ်ချလိုက်ပြီတရားယုံမှမဟုတ်တာအာနာကြီး3ရက်ကိုတယောက်တည်းယူတယ်ဘယ်လိုဘာတရားစီရင်စနစ်ရှိမှာတော့ပြည်သူရှင်းနေတွေကဘာလုပ်ပြီးလို့ရမှာတော့အဲ့ဒီရှင်းနေများလဲတေချာစဉ်းစားဘာတရားစီရင်စနစ်မှမရှိတာဘရင်ကြီးอ่ะတရားစီရင်စနစ်ကိုယုံကြည်တယ်ဆိုရင်ငကိုတဲကတော့တရားရုံးမှာတရားစွဲမှာပေါ့အဲ့တော့ဒီဖမ်းသွားတဲ့လူတွေကိုတရားရုံးမှာသွားပြီးဘာသာလုပ်စရာလို့လဲနိုင်ငံတော်သူတို့ပတ်စံတော့သူတို့အချိန်တောင်ကုန်သေးတယ်တခါတည်းဖမ်းတခါတည်း250 100တခါတည်းချလိုက်အဲ့ဒါဒီအားလုံးဒီ hijack တရားစီရင်စနစ်နဲ့ဥပဒေ law and order ကို hijack လုပ်နေတာကျွန်တော်ပြောချင်တာအဲ့ဒါကိုပြောနေတာပြက်သားသားလုပ်ကြသူတို့ပြတာတော့ road map တိုင်းမသွားရပါနဲ့လို့ကျွန်တော်အတန်ပြောနေတာအဲ့သူတို့ road map တွေလေရှင်းလေးလမ်းပေါ်ထွက်ပြီးမှတော့ဖိုင်းရင်ဘာမှမစင်စားနဲ့ကြိုက်တဲ့လောက်ချလိုက်လို့ဘာမှတရားရုံးသွားစရာကိုအကြောင်းမရှိတာတရားရုံးလည်းထွက်စရာကိုအကြောင်းမရှိတာအဲ့ဒါသူ road map ပဲလေအဲ့ဒါဒီတစ်ဖက်တစ်လမ်းကအတိမတ်ပြုနေတာလေကမ္ဘာနိုင်ငံများကိုတော့လာပါကမ္ဘာနိုင်ငံများကိုတော့ကဲပါကိုယ်တိုင်ကြတော့ပြည်တွင်းမှာတရားရုံးတွေကိုအတိမတ်ပြုပြီးတော့ရှင်းနေနေသွားဖိုင်နေတယ်သူတို့ရဲ့တရားစီရင်စနစ်ကိုအတိမတ်ပြုနေတယ်ကိုယ်တိုင်အတိမတ်ပြုနေတာမြင်အောင်ကြည့်ကြအနည်း20တခါကျွန်တော်တို့ကြာရှုံးနေတာဒါကြောက်ကြာရှုံးနေတာနိုင်ငံမှာအဲ့လိုလှုပ်ရှားနေသောနိုင်ငံရေးသမားများအဲ့လိုလှုပ်ရှားနေသောနိုင်ငံရေးပါတီများအဲ့လိုလှုပ်ရှားနေသောတပိတ်ကော်မတီဆိုသောသူများအဲ့လိုသူများရထားတဲ့ mandate ကို hijack ဝင်လုပ်ချင်သောသူများသူများက2008ဖွဲ့စည်းပုံအခြေခံဥပဒေ legitimacy သွားတဲ့အချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းမယ်ဆိုပြီးတော့ hijack ဝင်လုပ်နေကြသောသူများနီဘောဆိုပြီးတော့ဝင်ဆဲနေကြသောသူများသိချစဉ်းစားကြပါအဲ့လိုအလောက်ကောင်းလို့လဲ20ခါကျွန်တော်တို့ပြန်လဲနေတာသူတရားရုံးကိုအတိမပြုစရာမှမလို့တာဘာရှင်းနေရသွားပြီးတော့ကျမတို့ကရှင်းနေတွေကကျမတို့ကဘာဟုတ်ကဲရမှာလဲအတရားရုံးမှမဟုတ်တာတော်တန်တိတ်ငါအမိတ်သေစေတတ်စေ250 200 290တကယ်လဲချခဲ့ပြီလေကိုမီကိုနိုင်တို့250တွေ290တွေတကယ်ချခဲ့တာပဲလေကိုစားကနာတို့တကယ်ကြခဲ့တာပဲလေမေးကုန်ကြပြီလားဘာကိုသွားပြီးတော့တရားရုံးမှာသွားပြီးကိုစားပြုတ်ပေးမှလဲအဲ့ဒီရှေ့နေတွေကျွန်တော်မေးချင်တာတရားစီရင်စနစ်မရှိပါဘူးပြိုလဲပါပြီဆိုကဘာကိုပြရမှာလေကျွန်တော်တို့ဒီမငြိမ်းချမ်းတော့ပါဘူးကျွန်တော်တို့ဒီနေလို့ထိုင်လို့မရတော့ပါဘူးဆိုတော့ကဘာကိုပြရမှာလေလမ်းပေါ်ထွက်ပြီးဆိုတဲ့ကဖမ်းရင်လိုက်သွားရုံပဲရှိမှလေကြိုက်တဲ့လောက်ချသူတို့မချရင်တော့ပြောငါ့ကိုခါတဲ့ထောင်ထဲပို့ပြီးတခါတဲ့အနှစ်တစ်ထောင်ချဒါမျိုးကြွင့်ကြော်ရမှာလေဒါမျိုးသွေးရဲရမှာလေအဲ့လိုသွေးရဲမှာဒီဥစ္စာနိုင်မှာလေကျွန်တော်ပြောသလိုလှောင်ရင်လည်းမလွတ်ထားပဲနဲ့အပြင်ထွက်လာရင်ကြိုက်မှာလေအပြင်ထွက်လာပြီးငါတို့မကြိုက်ဘူးမျောလင့်နေကြတာလို့ဘာလို့ကိုလိန်နေကြတာတော့
တရားစီရင်စနစ်မှမရှိတာတွားရင်လည်းသူချချင်တယ်လို့ချမှာပဲလေတကယ်ချတာပဲလေဥပဒေအရအုပ်ချုပ်နေတာမှမဟုတ်တာဥပဒေအရဥပဒေမှာပါသောစကားများအရအမိန့်ချနေတာမှမဟုတ်တာဥပဒေအရဥပဒေမှာကာကွယ်ပြီးနိုင်ငံသားများကိုကာကွယ်ပြီးတော့ဖမ်းနေတာမှမဟုတ်တာအဲ့ဒါကိုဘာလို့ရှင်းနေတွေကဘလို့နာမည်ဝင်ပြီးတော့ပနာဝင်ယူနေကြတာတော့အထူးသဖြင့်ဒေါ်အောင်ဆန်းစုကြည်ရဲ့ရှင်းနေတာဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ခန့်လာလို့လားဒေါ်အောင်ဆန်းစုကြည်နဲ့တွေ့ပြီးပြီလားကျွန်တော်မသိလို့မေးကြည့်တာဘာဒီပနာဝင်ယူနေကြတာတော့ဘလို့ဖြစ်လို့နှစ်ပတ်တစ်ပတ်တွေနဲ့နှစ်ပိတ်လိန်နေကြတာတော့ကိုအဲ့ဒီတရားရုပ်ကိုလက်ခံလိုက်ကိုယ်တိုင်ကအတိမတ်ပြုပြီးသား legitimate ပေးလိုက်ပါလေအဲ့လောက်တော့အဲ့ရှင်းနေတွေမသိကြတော့ဘူးလားကဘာကတောင်းဆိုနေတာတခုံးမဲ့ချက်ချင်းလွတ်ဗာတရားရုံးကိုလက်ခံနေတာမှမဟုတ်တာဦးကျွန်တော်ကဘာခေါင်းဆောင်တွေ UN ခေါင်းဆောင်တွေ UK ခေါင်းဆောင်တွေဝန်ကြီးချုပ်တွေဥရောပခေါင်းဆောင်များဂျပန်ဝန်ကြီးချုပ် G7 ခေါင်းဆောင်များတောင်းဆိုနေတာချက်ချင်းလွတ်ခိုင်းတာတရားရုံးသွားပါပြီးရှင်းနေလုပ်ပေးပါလို့ဘယ်သူပြောနေလို့လဲအဲ့ဒီရှင်းနေများကိုကျွန်တော်မသိလို့မေးကြည့်တာတစ်ဖက်လက်ကအတိမတ်ပြုနေတာအဲ့တရားရုံးကြီးကိုမတရားပါဘူးကိုယ်သေးတံပေးပါတော့မယ်ကိုအနှစ်90ပေးမယ်တရားရုံးအမလေးပွဲလုပ်ပြီးတော့မလေးကိုယ်စလဲပါဆိုပြီးနာမည်တွေဝင်ယူနေကြတာလှုပ်ရှားနေကြတာတက်ပြောရတာလည်းမကောင်းပါဘူးအခုဒီကိုဒီဘလို့လူမျိုးနဲ့ရင်ဆိုင်နေရတယ်ဆိုတာတော့သဘောမပေါက်ကြဘူးလားကျွန်တော်ပြောနေညံသုံးလို့ကျွန်တော်အဲ့အကြောင်းပြောနေတာဒီနေ့လူမျိုးပြစ်မှန်ခက်မယ်မမျောလင့်ထားကြဘူးလားပြစ်မှန်ပဲလေလောင်နေတဲ့လှုပ်တာနဲ့သူဘာလုပ်မှလဲအဲ့ဒါဆိုဘာလုပ်ရမလဲစဉ်းစားရမှာလေဒီနေ့မွန်ရမျိုးမှာလှုပ်ရတာမျိုးလှုပ်ရမှာလေမွန်ရလူတို့ဘယ်လောက်ကြီးလဲဒါမျိုးဖြစ်ရမှာလေသူကအဲ့ဒါမျိုးဖြစ်မှာကြောက်လို့ပြိုခွဲနေတာလေအဲ့လောက်တော့တကွက်တောင်ကြုံမမြင်ကြဘူးလားလို့ကျွန်တော်ပြောတဲ့စနစ်သစ်ဆိုတာကျွန်တော်တို့ပြည်သူတွေကရေးလိုက်ပြီသူများနိုင်ငံမှာ16နှစ်ကျွန်တော်တို့နိုင်ငံ16နှစ်တောင်မဟုတ်ဘူးတစ်နှစ်ကလေးလဲပါတယ်နှိုးစို့ကလေးလဲပါတယ် mandate ပေးတာအဲ့ဒါကျွန်တော်တို့ဘက်ကအစ်စ်ရွေးနေပြီအဲ့ဒါကိုမြင်အောင်ကြည့်ကဘာနဲ့သားတဲ့ဒီမိုဒီစနစ်ကိုကျွန်တော်တို့နိုင်ငံမြန်မာနိုင်ငံပြည်သူပြည်သားများက mandate ကိုအစ်စ်ရေးဆွဲလိုက်ပြီသူများနိုင်ငံမှာ16နှစ်အောက်မှာမဲပေးလို့မရဘူး16နှစ်မှမဲပေးလို့မြန်မာနိုင်ငံမှာနှိုးစို့ကလေးအစလမ်းပေါ်ထွက်ပြီး mandate ပေးနေပြီအဲ့ဒါကိုနိုင်ငံရေးပါတီများမြင်အောင်ကြည့်ကြပါကျွန်တော်တို့ပြည်သူတွေနိုင်နေပြီကျွန်တော်တို့ပြည်သူ generation Z တွေရဲ့ကလေးငယ်တဲ့အုံနောက်တွေသာနေပြီကျွန်တော်နိုင်ငံကစနစ်တစ်ကိုဆွဲနေတာကဘာကဒါကိုကြည့်နေတာကဘာမှာပြည်သူရဲ့ mandate ကို16နှစ်မှာပေးလို့ရတာကျွန်တော်နိုင်ငံမှာလမ်းပေါ်မှာကလေးငယ်လေးတွေပါပေးနေပြီပြည်သူရဲ့ mandate ကိုအမေစုလွတ်ရေတို့ရေကလေးသေးသေးလေးအားစားអော်နေပြီဘာဖြစ်လို့ကိုယ့်ရဲ့ power ကိုယ့်ရဲ့ဟာကိုမမြင်ကြတာတော့စနစ်သစ်ဆိုတာကျွန်တော်ဒါကိုပြောနေတာကျွန်တော်တို့ဘက်ကဆွဲသလိုသူတို့ဘက်ကလည်းဆွဲစနစ်အသစ်ပြက်သားသားဆွဲကွန်မြူနစ်စနစ်ပဲယူမလားတော့သူစနစ်အသစ်တစ်ခုကျွန်တော်ပြောလို့ယူနီဖောင်းတွေပဲတနိုင်ငံလုံးအုပ်ချုပ်ဘာမှအရက်သားမလို့ဘူးပြက်သားသားယူနီဖောင်းနေနဲ့ပဲနေတနက်ပြပြီးတော့အုပ်ချုပ်တနက်ပြပြီးတော့ပြည်သူကိုခိုင်းတနက်ပြပြီးလောက်အောင်ပေးခိုင်းတနက်ပြပြီးတော့ကျွန်တော်တို့ဈေးသွားခိုင်းပြက်သားသားလို့သူတို့နဲ့ပေါင်းတဲ့လူတွေလည်းအကုန်ယူနီဖောင်းဝတ်သူတို့နဲ့ပေါင်းတဲ့အဲ့ဒီ GSC တွေအကုန်ယူနီဖောင်းဝတ်ဟိုလိုမလုပ်ကြနဲ့ကျွန်တော်တို့ပြည်သူတွေကစနစ်တစ်ခုကိုထွင်လိုက်ပြီကမ္ဘာပြည်သူတွေစလူရိုက်နေရပြီကျွန်တော်ဒီနိုင်ငံမှာ16နှစ်မှမဲပေးလို့ရတာ
မြန်မာနိုင်ငံမှာနိုးစိုးကလေးတွေမိခင်ကနိုးတိုင်ရင်တန်းလန်းနေတော့ပြည်လမ်းမှာမန်ဒိတ်ထပ်ပေးနေတာအိမ်ပေါ်မှာထိုင်ပြီးတော့ Facebook ပို့နေပြီးတော့လုပ်နေတာမဟုတ်ဘူးကမ္ဘာတော်လှန်ရေးမှာမြန်မာနိုင်ငံပြည်သူများသည်ဒီမိုဒီစနစ်တစ်ခုကိုပြည်သူကိုမန်ဒိတ်ပေးတဲ့စနစ်တစ်ခုကိုတီထွင်လိုက်ပြီမြင်အောင်ကြည့်ကြပါမုံရံတို့မှာဘာလုပ်သွားလဲပြည်သူအားဆိုအဲ့ဒါကိုပြောတာပြည်သူကတင်တာပြည်သူကရွေးတာရွေးပြီလားဖမ်းလေပြည်သူကရွေးတာသူတို့ကဖမ်းတတ်တာပြစ်တတ်တာထောင်ထဲပဲထက်တတ်တာတရားရုံးပဲပို့တတ်တာအဲ့တော့တရားရုံးသွားစရာမလိုဘူးဖမ်းမိတာနဲ့ပြောတခါတည်းထောင်ထဲပို့တခါတည်းအနှစ်တရာတခါတည်းချအလုတ်ကျုပ်တယ်အချိန်ကုန်တယ်လှည့်မကြည့်နဲ့စနစ်တစ်ခုကိုကျွန်တော်တို့ကသွားမှာစနစ်ဒီမိုကရေစီအသစ်ကိုထွင်မှာကျွန်တော်တို့ပြည်သူတွေထွင်နေပြီ generation Z ကလင်းငယ်များထွင်နေပြီတကဘာလုံးကစောက်ကြည့်နေတယ်ကျွန်တော်ပြော the world is watching အနောက်နိုင်ငံဒီမိုစီတော့ဆလူရတော့မှာကူသူ့နိုင်ငံမှာတော့နိုးဆိုးရွယ်ကလင်းငယ်တွေလမ်းပေါ်မထွက်ဘူးနိုးတိုင်းမိခင်တွေလမ်းပေါ်မထွက်ဘူးကျွန်တော်တို့ပဲအားသာချက်တွေအများကြီးမြင်အောင်ကြည့်ဒါဆိုကျွန်တော်ပြောတဲ့သူတစ်ဆင့်ကိုတစ်ဆင့်ဆိုတာဘာလို့ဆိုလို့လဲဆိုတာသဘောပေါက်ကြမှာပါမြင်အောင်ကြည့်ပါတန်နိုင်ငံလုံးကိုထောင်ထဲထည့်လို့မရပါဘူးတန်နိုင်ငံလုံးကိုတရားရုံးခေါ်ထားလို့မရပါဘူးမြင်အောင်ကြည့်ပါပိစံမှုတွေတော့ရှိမှာပေါ့ဗျာကျွန်တော်တို့တော့ကျွန်တော်ဘဝတွေနဲ့ပိစံမှုတွေအချိန်တွေရင်းရတယ်ပတ်စံတွေရင်းရတယ်စီးပွားရေးတစ်ခုလောက်တာပဲဖြစ်ဖြစ်ပညာရေးတစ်ခုသင်တာပဲရှိကျွန်တော်တို့ညကြီးတကောင်စာတွေထားချက်ရတယ်အုံနောက်တွေအလုတ်ရှုပ်ခံရတယ်သူများတွေအပျော်ပါလုပ်နေချိန်မှာစာတွေဖတ်နေရတယ်မိမရှိတဲ့နေရာမှာကလေးတွေမိအိမ်တွေမိကွက်တွေနဲ့စာဖတ်ရတယ်ပေးစံမှုတွေပေါ့ဗျာသို့တော့ကမ္ဘာမှာတော့မရှိတဲ့စနစ်ကမ္ဘာဒီမိုကရေစီနိုင်ငံတွေဆလူရမယ်စနစ်16နှစ်မှမဲပေးတာမဟုတ်ဘူးနိုးစိုးအရွယ်ကနေပြီးတော့တနိုင်ငံလုံးကမန်ဒိတ်ပေးနေတာမန်ဒိတ်အဲ့ဒီမန်ဒိတ်ကိုလှုပ်ရှားပြီး GSC လာမလှုပ်ကြနဲ့အဲ့ဒီ GSC လှုပ်တဲ့လူတွေလည်းမအောင်မြင်ခဲ့လို့တက်ခေါက်ခဲ့ရပြီတောတွေကနေပြန်လာခဲ့ပြီအဲ့မှာဥဆောင်နေတဲ့လူတွေတောတွေခိုးပြီးတော့ယိုရီးယားမှာလှုပ်ပြီးတော့မအောင်မြင်လို့ပြန်လာခဲ့ရပြီလက်မိုင်ချထားပေးရပြီသူကလေးတွေတော့သူလှုပ်ပါစေဘလောက်ကောင်းတဲ့နီးလဲဘလောက်ကောင်းတဲ့ပြည်သူတွေလဲဘလောက်တောင်ဒီမိုကရေစီကိုလိုချင်နေပြီဘလောက်တောင်မိမိလိုချင်တဲ့အုပ်ချုပ်ရေးစနစ်ကိုမိမိအချစ်တွေကိုဘလို့ပေးထားလဲဆိုတော့ပြည်သူတွေပြနေပြီအဲ့ဒါကို discredit လို့ခေါ်တော့ပုံဖြတ်ခြင်းတဲ့လူတွေကနီပေါ်နီပိန်းဆိုပြီးတော့အပေါက်ချနေတာရှိမှာပဲနားမလဲတဲ့လူတွေကပြောနေကြတယ်စနစ်ကဖြစ်နေတာအမှန်တကယ်သွားနေတာက legitimacy ကိုသွားနေတာ legitimate လို့ခေါ်တယ်တရားဝင်မှုအဲ့တရားဝင်မှုဒီဒီမိုကရေစီကိုယုံကြည်ရင်ပြည်သူကပေးတဲ့မဲပြည်သူရဲ့ထောက်ခံမှုပြည်သူရဲ့အချစ်အဲ့တော့နိုင်ငံရေးလှုပ်ချင်ရင်အဲ့ဒီပြည်သူအချစ်ရအောင်ပြည်သူရဲ့မဲရအောင်ပြည်သူအကြိုက်ပြောရတယ်ပြည်သူအကြိုက်မဲဆွဲရတယ်ကျွန်တော်ခဏပြောသလိုပဲမင်းတို့ចောင်းသား student လုံးတွေငါတို့အကျွေးလျှော်ပေးမယ်မင်းတို့လာစာနေတယ်ငါလာစာများအောင်လုပ်ပေးမယ်ဂျိုးဘိုင်ဒန်ဒါနဲ့လုပ်နေတာဒါမဲဆွဲတာဒီမိုစီဆိုတာပြည်သူအကြိုက်မဲဆွဲရတာမင်းတို့စေကန်းသွားတာပတ်ဆိုင်ကုန်တယ်ငါပတ်ဆိုင်မပေးဘူးအလကားကုပေးမယ်ဒါမျိုးဆွဲတာအလုပ်သမားတွေမြို့တနေ့တပတ်ကိုနိုင်40များတယ်38နိုင်လို့အေးရနေကျွန်တော်တဖြည်းဖြည်းလျှော့လာတာကျွန်တော်တို့စပိန်နိုင်ငံပြည်သစ်နိုင်ငံမှာ33နိုင်ပဲကျန်တော့တယ်တချို့တွေဆိုနေတော့ပဲလှုပ်ဆင်းရတာပြည်သူမဲဆွဲရတာပြည်သူကတနက်ထောက်ပြီးတော့ပြောလို့ရတာမဟုတ်ဘူးအဲ့ဒါဒီမိုဒီစနစ်နိုင်ငံရေးသမားတွေဒါကြောင့်ကျွန်တော်နိုင်ငံရေး2020ရွေးကောက်ပွဲမှာတကယ်ကျွန်တော်ပြောနေတယ်ဘာနဲ့မဲဆွဲမှာဘယ်မှာလဲ policy ကျွန်တော်တစ်ချိန်လုံးမေးနေအဲ့ဒါကိုပြောတာဒီမိုကရေစီနဲ့ပြောလို့မရဘူးပြည်သူကဘာလုပ်ပေးမှလဲငါတို့ပါတီနိုင်ငံရရင်အလုပ်သမားတွေကို38နိုင်ပဲအုပ်ချုပ်စေရမယ်ဟေ့တနည်းက15ရက်လာစာအပြည့်ခံစားစေရမယ်ဟေ့ဒါမျိုးတွေဒီအပြည့်ဒီပြည့်မရှိရင်အလုပ်သမားကိုရာသက်မှန်ထုတ်လို့မရဘူးဟေ့ဒါမျိုးတွေ
မြို့နယ်တိုင်းမှာကျမကြီးအဆောက်အအုံမှုဒေသနာစီကန်းတွေမှာစေအလကားရစေရမယ်ဟဲ့ဒါမျိုးတွေဆွဲရမှာနိုင်ငံသားတိုင်းအိုးအိမ်ရှောက်ခွင့်ရှိရမယ်ဟဲ့ငါတို့အိုးအိမ်တွေစောက်ပေးမှာနိုင်ငံသားတိုင်းလူကြီးကျုံစီမံကိန်းလို့ပညာတွေလို့ကြိုင်ပွဲတွေလို့စုရတဲ့လူတွေကိုနိုင်ငံသားကိုပညာတော်တဲ့အလကားလွတ်မယ်ဟဲ့အဲ့ဒါဒီမိုကရေစီပြည်သူစံတာပြည်သူအကြိုက်ပြည်သူချစ်အောင်ပြည်သူမဲပေးအောင်ပြည်သူအချစ်ကိုယူပြီးတော့မဲဆွဲပြီးတော့အဲ့ဒီလူတွေကိုပြည်သူကမဲပေးပြီးတော့အုပ်ချုပ်တော်စနစ်အဲ့လိုလဲမဲမဆွဲလူတထောင်ရှိရင်ပါတီထားထောင်ပြီးတော့နိုင်ငံရေးသမားတွေလို့ကိုယ့်ပြည်သူကလည်းမချစ်တဲ့ခါကျတော့တစ်ဖက်ကိုသွားပေါင်းလှုပ်စားခွဲဝေဘာထူးလဲအကြမ်းဖက်တဲ့လူကိုပေါင်းတဲ့လူကအကြမ်းဖက်သမားပဲလေကျွန်တော်ပြောချင်တဲ့စနစ်ဒီကိုစနစ်ကိုကျွန်တော်တို့ပြည်သူတွေလမ်းမှန်သွားနေတာလမ်းမှန်မှာကိုရှိနေတာကျွန်တော်တို့ပြည်သူတွေယနေ့သွားနေတဲ့လမ်းကြောင်းတစ်ခုမှမမှားဘူးတစ်ခုမှမမှားဘူးယနေ့ထိမှန်တယ်ယနေ့ထိမှန်နေတော့ယုံပါကိုယုံမှာကိုအချစ်ကိုယုံမှာကိုရဲ့မောဟဘက်ကိုယုံမှာကိုရဲ့မေတ္တာတရားကိုယုံမှာကျွန်တော်တို့မှာမေတ္တာတရားရှိတယ်မေတ္တာတရားနဲ့ကျွန်တော်တို့နိုင်အောင်တိုက်ပြမယ်ကျွန်တော်တို့မှာအုံနောက်ရှိတယ်အုံနောက်နဲ့နိုင်အောင်တိုက်မယ်မတရားမှုတွေအကြမ်းဖက်မှုတွေကဘာမြေပဲမှာကြဆုံးစေရမယ်မြန်မာနိုင်ငံမှာပပျောက်စေရမယ်အကြမ်းဖက်သမားတွေကလည်းတတိရှိရင်အကြမ်းဖက်တဲ့နီးနဲ့ပြည့်ပြည့်သားသားအုပ်ချုပ်ဘယ်သူမှကျွန်တော်မပြောဘူးနော်ကျွန်တော်ဘယ်သူမှပါစင်မပြောဘူးအကြမ်းဖက်တဲ့လူအုပ်လို့ကျွန်တော်ပြောရတာကျွန်တော်တို့အချစ်ကပဲနိုင်မလားကျွန်တော်တို့မေတ္တာကပဲနိုင်မလားအကြမ်းဖက်မှုကပဲကဘာကြီးကိုလွှမ်းမိုးမလားကျွန်တော်တို့စောင့်ကြည့်မယ်အကြမ်းဖက်တဲ့လူနဲ့ပေါင်းတဲ့လူအားလုံးဒီအကြမ်းဖက်သမားပဲဘယ်လိုနည်းနဲ့ပေါင်းစိတ်တွေကပဲထောက်ခံရင်ထဲကပဲထောက်ခံရလာမယ့်အခွင့်အရေးကိုပဲမျှော်လင့်ဘယ်လိုနည်းနဲ့ပေါင်းအကြမ်းဖက်သမားပဲအဲ့ဒါကျွန်တော်အနောက်နိုင်ငံကလက်ခံထားသော UK နိုင်ငံကလက်ခံထားသောစံပဲဒါကြောင့်ဘယ်ကုန်းကိုပြန်ခေါ်လာဖို့လုပ်တယ်ကျွန်တော်တို့နိုင်ငံရဲ့အမြင့်ဆုံးတရားရုံး Supreme Court ကလုံးဝပယ်လိုက်ပြီ sorry ပဲတရားရုံးချုပ်ရဲ့အဆုံးဖြတ်သည်အတီးဒီမိုကရေစီပဲမှန်တာတွေမှားတာတွေလူအခွင့်အရေးတွေလားမပြောနဲ့တော့မရတော့ဘူးဘာလို့တရားသူကြီးမှာစင်ကြီးတို့တရားရှိတယ်မင်းတို့လူအခွင့်အရေးကို hijack လုပ်ပြီးတော့လဲမင်းတို့ရှင်းနေတယ်လားပေးပြောထားပြီးသားဒါပေမဲ့တရားသူကြီးကမပေးတော့ဘူးဒါကြောင့်ကျွန်တော်ပြောပြီးသားဒီမိုကရေစီတို့អော်တိုင်းဘာဖြစ်ကိစ္စတရားရုံးကိုမတက်ပဲနဲ့အခုလိုအာဏာယူလိုက်တာလေတရားရုံးတက်ကြလေတရားရုံးမှာရင်ဆိုင်လေသမရဟောင်းဒေါ်နယ်ထွန်းတော်တရားရုံးတွေအစင်းစင်းတက်ခဲ့တာတရားရုံးမှမယုံတာအာဏာကြီး3ရက်လုံးကိုယူထားတာအဲ့ဒါဆိုလဲယူလေပေါ်တင်ချင်းညာဘယ်သူမှဘာမှအပြစ်မပြောဘူးဆော်ဒီနိုင်ငံဘရင်စနစ်အုပ်ချုပ်နေတာပဲဂျော်ဒန်ဘရင်မနေ့ကပဲဂျော်ဒန်ဘရင်ရဲ့မင်းသမီး Queen အင်တာဗျူးတွေပြောနေတာပဲမနေ့ကပဲဆော်ဒီနိုင်ငံကနေသူ့နိုင်ငံသားတယောက်ကိုတူရကီနိုင်ငံမှာမက်ဆာဂျာရှိုကီကိုအတုံးတို့အပိုင်တစ်လိုက်တဲ့ကိစ္စမနေ့ကအမေရိကန်လွှတ်တော်မှာသတင်းထုတ်ပြန်ပြီးပဲပေါ်တင်ချင်းညာပါဘသူကဘာလုပ်မှလဲကျွန်တော်ပြောချင်တာကဒီမိုကရေစီဆိုတဲ့စကားကို hijack မလုပ်နဲ့အသုံးမချနဲ့အဲ့ဒီနိုင်ငံရေးပါတီများအကုန်ပါတယ်နော်ဒီနေ့တို့တော်မတက်တဲ့လူတွေလည်းပါတယ်ပြက်သားလို့ mandate ကိုမယုံဘူးမပြောရဲဘူးဆိုရင်နိုင်ငံရေးပါတီမလုပ်နဲ့ဘယ်တော့မှပြည်သူရဲ့အချစ်ကိုမရဘူးဘယ်တော့မှပြည်သူမဲမပေးဘူးအဲ့ဒါဒီမိုကရေစီကိုလိုချင်နေကြသောမြန်မာနိုင်ငံသူနိုင်ငံသားများရဲ့ဂတိသစ္စာတွေးသစ္စာဘာလဲဒီမိုကရေစီကိုမယုံကြည်ဘူးပြည်သူရဲ့အခွင့်အရေးကိုမကာကွယ်ဘူးပြည်သူရဲ့စန္ဒပေါ်ထုံးမှုနေမှုများကိုမဆောက်ရှောက်ဘူးပြည်သူကမိမိခေါင်းဆောင်တင်ကျင်တော်သူမိမိကိုအုပ်ချုပ်ခိုင်းစေရသူများကိုညှင်းပယ်နေကြသောသူများကိုပြည်သူကဘယ်တော့မှအချစ်မပေးဘူးဘယ်တော့မှမေတ္တာမပေးဘူးကျွန်တော်တို့ဒီမေတ္တာကမ်ပိန်းစနေတာအောင်ကိုအောင်ရမှာ
နီးပေါင်းစုံနဲ့ဒေါက်တာဆာဆာလည်းလုံနေပြီအဲ့ legitimacy နိုင်ငံတကာတန်ရေးတမန်ရေးကိုလည်းလိလာလိုက်ကြအောင် legitimacy နဲ့သွားနေတာဒေါက်တာဆာဆာပြောတာရှင်းရှင်းလေးပြည်သူကရွေးကောက်ထားတဲ့လူက mandate ပေးထားတာကိုသူတို့ညင်းရဲမလားတဲ့သူတို့ကိုယ်တိုင်လည်းပြည်သူက mandate ပေးထားပြီးတော့ကုလသမဂ္ဂကိုရောက်နေတာလေ UK နိုင်ငံကအမေရိကန်နိုင်ငံကရှင်းရှင်းလေးစနစ်ချင်းတိုက်နေတာအာဆီယံနိုင်ငံကပြည်သူ mandate ပေးတဲ့လူအုပ်ချုပ်နေတာမှမဟုတ်တာစင်ကာပူနိုင်ငံဆိုတာရွေးကောက်ပွဲအထုမလေးရှားရွေးကောက်ပွဲအထုထိုင်းလန်ရွေးကောက်ပွဲအထုဗီယက်နမ်ကပြောစရာတော့မရှိဘူးကွန်မြူနစ်နိုင်ငံဘရူနိုင်းဘယင်နိုင်ငံကမ္ဘောဒီးယားဘာလုပ်ထားလဲအထုလာအိုအထုအဲ့ဒီနိုင်ငံတွေကကျွန်တော်တို့ဘာသမီးကိုလင့်နေကြတာတော့ဒီမိုကရေစီမှမဟုတ်တာဒါကြောင့်တို့ဒီမိုကရေစီဘက်တော်သားမှမဟုတ်တာယူလီဒီမိုကရေစီမှာတော့ပြည်သူနိုင်တယ်ပြည်သူပါဝါသည်အဆုံးဖြတ်ပဲယနေ့မုံရမှာလောက်သွားတော့အဆုံးဖြတ်သည်မုံရမျိုးရဲ့အုပ်ချုပ်ရေးအဖွဲ့ပဲဒါမဲ့အဲ့ဒါကိုအတေးကျလာဖမ်းလို့ရတယ်ဥညလည်းလာဖမ်းရင်ဖမ်းအောင်ပါဖမ်းသွားတာပဲရှိတယ်အဲ့ဒီအုပ်ချုပ်ရေးအဖွဲ့မပြောက်သွားဘူးအစားထိုးလို့မရဘူးယုံမှာမေတ္တာကိုယုံမှာကျွန်တော်တို့ရဲ့အချစ်ကိုယုံမှာကျွန်တော်တို့အချစ်ရဲ့စွမ်းအားကိုယုံမှာကျွန်တော်တို့အချစ်ရဲ့စွမ်းအားကိုယုံမှာကျွန်တော်တို့အချစ်စွမ်းအားတွေကျွန်တော်တို့ရဲ့မေတ္တာတရားတွေကျွန်တော်တို့ရဲ့အမှန်တရားတွေကျွန်တော်တို့လူလားတောက်တနေသောလူအခွင့်အရေးတွေဒီမိုကရေစီစနစ်တွေအုပ်ချုပ်မှုစနစ်တွေကျန်းမာရေးစနစ်တွေအလုပ်သမားအခွင့်အရေးစနစ်တွေပညာရေးစနစ်တွေစီးပွားရေးစနစ်တွေကျွန်တော်ပြောနေသောစားဝတ်နေရေးလေကောင်းလေသန့်ရရှိမှုတွေရေကောင်းရေသန့်တွေတောက်ရမှုတွေအားလုံးရကိုရမှာဒါမှကျွန်တော်တို့ဒီတရားမျှတသောမိုးနမင်းကြီးတရားမျှတသောမိုးနမင်းကြီးအောက်မှာနေသောလူသားတွေဖြစ်မှာပေါ့ရကိုရမှာယုံကြည်ပါလူတယောက်ရဲ့ယုံကြည်ချက်ကပြင်းထန်လာပြီဆိုရင်လိုချင်တာတွေအယံများလာပြီဆိုရင်အယံပြင်းပြလာပြီဆိုရင်ရကိုရတော့မှာဒါပေမဲ့ကျွန်တော်ပြောသလိုပေါ့လေနီလန်းတွေတော့အများကြီးဖြစ်လာမှာပေါ့ဒါပေမဲ့သူ့အတူကူညီတဲ့လူတွေသူ့အတူမှန်ကန်တဲ့လူတွေဥဆောင်တဲ့လူတွေအလိုလိုပေါ်လာမှာကြားဆုံးကျင်တဲ့လူကသူ့အတူအမားတွေသူ့အတူလုံးမှာမစ္စရာစိတ်ထားသောသူများသည်ပူလောင်တယ်မစ္စရာတွေသူတို့ထားရင်သူတို့အရင်ပူလောင်နေမှာကိုရီးယားငင်းချမ်းပဲကိုလို့စရာရှိတာဆန္ဒပြစရာရှိတာပြန်စရာရှိတာပြန်ကိုရင်ထဲမှာချစ်စရာရှိတဲ့လူကိုချစ်အတိမပြုတ်ခြင်းတဲ့လူကိုပြုတ်နောက်ဆုံးဘာမှမရရင်တမျိုးလုံးကိုလက်နက်တွေနဲ့တင်းကျပ်တာကိုအိမ်ထဲမှာကိုယ့်အကူချစ်တဲ့လူကိုချစ်ငါကောင်းဆောင်ငါအစိုးရငါအုပ်ချုပ်ရေးမှူးငါစနစ်ငါအခွင့်အရေးကိုယ့်အကူပြောနေတနိုင်ငံလုံးမှာရှိသောအများစုရဲ့စံသားတွေမေတ္တာတွေအားလုံးပွားပြီးတော့အပေါ်တက်လာရင်မိုးနမင်းကြီးမနေပါဘူး yes လို့လှုပ်လိုက်တာနဲ့ပြီးသွားပြီဒါကြောင့်အားမလျှော့ကြပါနဲ့စိတ်တက်လည်းမကြပါနဲ့ဒါတွေဖြတ်သန်းမှုတမိုင်းတစ်ခုရဲ့ဖြစ်စဉ်တစ်ခုပဲလူတိုင်းဒီသူ့လို့သူလုံးနေကြတာရုပ်ရှင်ကားတကားမှာလိုပဲဝတ္ထုတစ်ပုဒ်မှာလိုပဲစံညွန်တစ်ပုဒ်ထဲမှာလိုပဲပြဿနာတစ်ပုဒ်မှာလိုပဲလူတိုင်းဒီကြာရဇက်ရုပ်ကနေပြီးတော့တောင်းယူနေကြတာကိုနားလည်ပေးလိုက်ပါစာလောင်တဲ့လူတွေကိုလည်းကြွေးလိုက်ပါမလှောင်ပါနဲ့အဲ့ဒါကျွန်တော်တို့သွားကျင်တဲ့စနစ်မဟုတ်ဘူးနော်သူတို့တကယ်မစားရသေးလို့စာလောင်နေတာသူတို့စာလောင်အောင်တမင်လုပ်ထားတာဒေါသတွေထွက်ပြီးကျွန်တော်တို့တွေကိုအဲ့လိုပြစ်ဖို့ခတ်ဖို့ကြွေးလိုက်ပါပြည်သူတရားပြက်မပြက်ကိုမပြက်ပါစေနဲ့သူတို့စာလောင်နေကျွန်တော်တို့မှရှိတဲ့ဟာတွေကတဝက်တောင်ခွဲဝေကြွေးလိုက်ပါမေတ္တာပေးပါမဆဲပါနဲ့မကျင်ဆဲပါနဲ့သူတို့လေအဲ့ဒီစနစ်ရဲ့ကျင်းစာတွေမိနေတာပါ
တို့ဒီအဲ့ဒီပြည်သူတွေရဲ့မြတ်တာတွေစူးနေတာပါကျွန်တော်တို့မြတ်တာပဲပြီးပါမကြိမ်စဲကြပါနဲ့တို့ပလာတာစားခြင်းနောက်နေကြရင်တရက်ကွက်လုံးမှာပလာတိုင်းလောက်ပြီးတော့ချကျွေးလိုက်ပါတို့တွေကိုတမင်စားလောင်အောင်လုပ်ထားတာကျွန်တော်တို့တွေကိုနှိပ်စက်ဖို့အတွက်အဲ့တော့ကျွန်တော်တို့ပြည်သူတွေကမြတ်တာပေးရမှာတို့တွေမှာလည်းမိသားစုရှိပါတယ်တို့တွေမှာလည်းမလွန်ဆိုင်နိုင်တဲ့အကြောင်းတရားတွေရှိတယ်တို့ဒီမှာလည်းအကြောက်တရားတွေရှိနေတယ်ကျွန်တော်ပြောနေတဲ့အကြောက်တရားတွေကတို့တွေမယုံထွက်နိုင်သေးလို့ပါမြတ်တာပေးပါမတရောပါနဲ့လှောင်ပြောင်သော post များမတင်ပါနဲ့ကျွန်တော်တောင်းပန်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါဒီမိုကရေစီစနစ်မဟုတ်ဘူးခင်ဗျာဒီမိုကရေစီမှာမိမိနဲ့အမြင်မတူကိုဆဲတာအဲ့ဒါဒီမိုကရေစီမဟုတ်ဘူးခင်ဗျာမိမိနဲ့အမြင်မတူတွေကိုပက်ဆက်ဆက်ပြောတာဒီမိုကရေစီမဟုတ်ဘူးခင်ဗျာအဲ့တော့ရိုင်းရိုင်းဆက်ဆိုင်နေ TikTok တွေမှာမပြောကြပါနဲ့တချင်းဆက်တာအစားရိုင်းရိုင်းဆက်ဆိုင်တွေမှာဆက်ကြပါနဲ့အဲ့ဒါဒီမိုကရေစီမဟုတ်ဘူးဗျာဒါကြောင့်ကျွန်တော်တချို့တချင်းတွေမ share တာအဲ့ဒါဒီမိုကရေစီမဟုတ်ဘူးခင်ဗျာကိုသွားကျင်တော့စနစ်ကိုကိုတိုင်းကယုံကြည်ပြီးတော့လက်တွေ့လုပ်ပြပါကိုတိုင်းမေတ္တာပေးကြပါမေတ္တာပေးပါသူတို့ဒီအလွန်အမတန်သနာဖို့ကောင်းတယ်သူတို့ဘဝဒီအတုံးချခံနေရတာသူတို့မသိတာပါသိတယ်သိရသားနဲ့လေသူတို့ချို့တွေငုတ်ခံနေရတာပါကျွန်တော်တို့သူတို့မေတ္တာပေးပါကျွန်တော်တို့သူတို့ပြစ်နေပါစေပြစ်မဲ့လူအရှိမသွားပြီးထမင်းချကျွေးပါဒါမျိုးတဲ့ပုံကြီးရအောင်ရိုက်ပါကိုပြစ်တတ်မဲ့လူကိုထမင်းကျွေးမှာကိုပြည့်တတ်မဲ့လူကိုမေတ္တာပေးမှာအဲ့ဒါကျွန်တော်တို့ရဲ့မေတ္တာရဲ့အောင်မွေပြောချင်တာကသူတို့လည်းသားကောင်းမယ်ကိုလည်းသားကောင်းမယ်ပြောချင်တာကကျွန်တော်ပြောချင်တဲ့အဓိကစကားကသူရိုင်းတဲ့ကိုရိုင်းလို့မရဘူးခင်ဗျသူဆဲတိုင်းကိုဆဲလို့မရပါဘူးအဲ့ဒါကြောင့် Facebook မှာလည်း standard တွေရှိတယ်ဒါကြောင့်ထိန်းနေတာကိုဘက်ကကိုတာကိုလုံအောင်လုပ်မယ်ကိုလှုပ်စရာရှိတာလုပ်မယ်သူတို့လှုပ်စရာရှိတာကိုကျွန်တော်တို့ဆဲနေစရာလုံးမလို့ဒါလုပ်မယ်ဆိုတော့မျှော်လင့်ထားပြီးသားဖြစ်ရမှာလေအနည်းနဲ့စေတခါမြန်မာနိုင်ငံသမိုင်းမှာဖြစ်ထားပြီးသားလေသူ့လုံနေတဲ့လူတယောက်ကိုကျွန်တော်တို့ကဘာသွားပြီးအပြစ်ပြောနေမှာလဲချင်းတစ်ကြီးအသားစားနေတာကိုကျွန်တော်အပြစ်ပြောလို့မရပါနွားကမျက်စားနေတာတခြားလူတွေကမျက်စားနေတာကိုကျွန်တော်တို့အပြစ်ပြောလို့မရပါမရတာသူ့သူစားသူ့သူလုံနေတာအဲ့တော့ကျွန်တော်ပြောချင်တဲ့သဘောတရားသည်မြစ်စရာစိတ်နေမထားပါနဲ့မေတ္တာပဲထားပါမေတ္တာပါလေကိုချစ်တဲ့ဟာကိုပဲဆက်ချစ်ကိုချစ်တဲ့လူကိုချစ်ကိုချစ်တဲ့စနစ်ကိုချစ်ကိုချစ်တဲ့ပါတီကိုချစ်ကိုချစ်မဲ့ခေါင်းဆောင်ကိုချစ်ကိုချစ်မဲ့စနစ်ကိုလှုပ်ပေးမဲ့လူတွေကိုချစ်ကိုအချစ်ကိုပဲချစ်သူများကိုအချစ်မခံတဲ့လူသွားလုံးမဲ့စားကိုချစ်မဲ့လူကိုပိုချစ်ပြကိုချစ်ရင်နဲ့အောင်မြင်သွားမှာပါ The world is watching မှာကျွန်တော်လိုပဲတကဘာလုံးကစောင့်ကြည့်နေတာပါဒါပေမဲ့ကျွန်တော်ပြောသလိုကဘာကြီးစီစီမင်းစိတ်ကန်းတွေဥပဒေသားတွေရှိတဲ့အတွက်ဥပဒေပေါင်းဝင်အောင်လုပ်ရတယ်ဒို့တော့ဒါနဲ့ကျွန်တော်ပြောပြီးနောက်ဆုံးချုပ်တော့မယ်အမေရိကန်ကတော့တကယ်မိုက်မိုက်လာပြီဆိုရင်တော့ဥပဒေတွေကိုသူပေါင်းဝင်အောင်လိန်တော့မှာအီရတ်မှာလိန်ထားပြီးလို့လည်းကျွန်တော်ပြောထားပြီးသားဒါတော့ကျွန်တော်မသိဘူးအမေရိကန်သမ္မတတော့သူဆုံးဖြတ်လိမ့်မယ်ကျွန်တော်မသိဘူးကျွန်တော်တာမန်လူတယောက်ပဲဒါကြောင့်စိတ်ထဲမကြပါနဲ့ကဘာကြီးစီကျွန်တော်တို့ဘက်ကရှိနေတယ်ဒေါက်တာဆာဆာလီအဲ့ဒီကဘာကြီးကျွန်တော်တို့ဘက်ကရှိနေအောင်အတွက်သူရက်တည်နေပြီထိုနည်း၎င်းပြည်ထဲမှာရှိသောခေါင်းဆောင်များနိုင်ငံရေးခေါင်းဆောင်များ CRPH များအခုတပိတ်ကိုဥဆောင်နေကြတော့သူများခဏတော့တပိတ်ကော်မတီဘယ်သူမှမဆိုပေါ့လူတိုင်းသူ့လို့နေကြတာကျွန်တော်ပြောချင်တာကမဖောက်ပြန်ကြဖို့နေရာမလူကြဖို့ပဲပြောချင်တာတပိတ်ကော်မတီလည်းသူ့လို့ကျွန်တော်ပြောချင်တာအပြစ်ပြောနေတာမဟုတ်ဘူးဖောက်ပြန်တဲ့လူဆိုတာရှိတယ်ဒါလည်းသူ့လို့နေတာကျွန်တော်တို့ကကိုယ့်လို့အောင်သူများကိုမကြည့်နဲ့ကိုဘာလုပ်ရမလဲဆိုတာကိုကြည့်ရမှာအားလုံးဒီညီညွတ်နဲ့မိမိလူချင်းနဲ့ပန်းနိုင်ကိုရောက်ရမယ်အောင်ရမှာပါအားလုံးမင်္ဂလာပါ